မိသားစုများအားလုံးမင်္ဂလာပါဘုရားသခင်ညီတချင်းဝမ်းမြောက်ချင်သည့်မိသားစုဝင်တယောက်ချင်းစီတိုင်းပေါ်မှာတယောက်ပါစေရှလ ோம் လို့ဒီနေ့ကနေကျွန်တော်နှုတ်ဆက်ချင်ပါတယ်သင်ပေးထားမှရှိရသူတွေလည်းအကြွေများရှိကြမယ်ဆိုရင်ရှလ ோம் ဆိုပြီးတော့နှုတ်ဆက်ပေးပါအောင်เนาะဘုရားသခင်ရဲ့ကြီးစိုးတော်ကိုချီးမွမ်းနေကျွန်တော်တို့အချင်းချင်းအခက်အခဲတွေရှိတော့ညာလည်းပဲဘုရားရဲ့မျက်မှောက်တော်ထဲမှာဆင်တိုးဝင်လည်းနှုတ်ကွက်တော်ခံရသောခွန်ဘုရားသခင်ပေးနေစေဖြစ်ပါတယ်ဒီအရွယ်ဘုရားရဲ့ကြီးစိုးတော်ကိုချီးမွမ်းရမှာဖြစ်ပါတယ်เนาะကျွန်တော်တို့အသင်းတော်ခေတ္တကလာ နော်တမန်တော်ရဲ့ခက်ကလာမှာအတင်းအောင်အစားပြည့်တဲ့ချိန်မှာတကယ်ကိုခက်ခဲချင်းနေသတို့ဂျုံတွေးရတယ်တို့လွယ်ကူစွာနဲ့ဖျားရှေ့မှောက်မှာကိုအတူတူဆုံပြီးကိုယ်ကွယ်လုံးမရတဲ့အခြေအနေ မြောင်များစွာကြုံတွေ့ရတဲ့ထဲမှာဘယ်တော့မှလက်မလျှော့ဘဲနဲ့ဘုရားကကိုကိုွယ်ကျမ်းမှုနဲ့နှုတ်ခွတ်တော်ခံယူခြင်းတရားတစ်ယောက်တစ်ယောက်ဝေမျှတတ်သိခံခြင်းမှုရအောင်ဘယ်တော့မှသူတို့မရက်တန့်ခဲ့ကြပါဘူးအရှင်ဂုံနဲ့တားကြောင့်လည်းအသိတော်ကတိုးဝွားတာဖြစ်ပါတယ်။ဒါကြောင့်အချိန်လေးစိုးရိမ်အတွက်ကိုကျွန်တော်တို့ကဆင်ခြင်ပြီးနေစေအကြောင်းမရှိပါဘူး။ဘုရားရဲ့မျက်မှောက်တော်ကအချိန်မရွေးကျွန်တော်တို့တိုးဝင်လို့ရတယ်လို့ဘုရားနှုတ်ခွတ်တော်ခံယူလို့ရတဲ့အချိန်ကာလတွဲမှာတံပေါ်ထားပြီးတော့မှနှုတ်ခွတ်တော်ခံယူခြင်းအချင်းချင်းတစ်ယောက်နဲ့တစ်ယောက်မိတ္တရာဖွေ့ခြင်း တော်ဒီမူရကိုမရှောင်မလွဲပဲနဲ့ကျွန်တော်လှုပ်ဆောင်ရမယ်ဆိုတာကိုနှုတ်ွက်တော့ပေါ်ပြတဲ့တိုင်ပဲကျွန်တော်လှုပ်ဆောင်ပင်းနဲ့ဖြစ်ပါတယ်မိသားစုများအလုံးကိုယေရှုတင်နေအဒီချင်းကာလာတွင်းမှာဘုရားသခင်ရှေးမှောက်မှာမိသားစုများအနေနဲ့ငွေကြေးအပြည့်ဘုရားသခင်ကူကွယ်နေတဲ့အရာလဲရှိပါတယ် အာစေဘွေတော့အပင်းကျစုတော့အလွန်ဝေးအားဖြင့်ငွေစုံတော့သူအပိကန်ချစ်မှုရအပင်းအင်္ဂလိပ်အလွန်ဝေးအားဖြင့်ဒီရာကိုအဆက်မပြတ်သစ္စာရှိစွာနဲ့ထဲဝင်နေတဲ့ညီကိုမောင်းရများရှိပါတယ်ဒီမိသားစုများအားလုံးကိုကျေးဇူးတင်တယ်လို့ကျွန်တော်ဒီနေရာကနေပြောချင်ပါတယ်ဆိုတော့ဒီအချိန်လေးကတော့ငွေထုတ်ဖို့ရအတွက်အရန်ခက်ခဲအချိန်လေးဖြစ်ပါတယ်ဒါကြောင့် mobile banking နဲ့ပေးလို့ရပါတယ်အခု key ပေးနေလဲပေးလို့ရပါတယ်ဒါမှမဟုတ် with money net ပြီးတဲ့အဥစာကတော့ထုတ်ဖို့ရအတွက်အရန်ခက်ခဲဖြစ်တယ်သူကလည်းအချိန်မီမထုတ်ရင်လဲ lock ကျတတ်တဲ့အရာလေးတွေเนาะဒီ password နဲ့ပို့ရလို့ဆိုရင်အဲ့ဒါလေးတွေရှိတတ်တဲ့အတွက်ကြောင့် with money ကိုတော့ကျွန်တော်တို့အာရပ်တန့်ထားပါ ရရထားပါလေဒါကြောင့်ကျွန်တော်ကြံတဲ့ KP နဲ့အခုကိုတိုင်ကိုကြတော့မဟုတ်ရင်လည်းကျွန်တော်လမ်းကြုံရင်ဝင်ပြီးတော့မှယူလို့ရအောင်လို့လှမ်းပြီးဖုံးဆက်ပြီးအကြောင်းကြားလို့လည်းရပါတယ်ပြီးရင် mobile banking နဲ့လည်းပေးလွှတ်လို့ရတယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့ကနေပြောခြင်း ਨੇ အဲ့ဒီအချိန်မှတော့ငွေကြေးအဖြစ်ပာဝင်ပေးလွှတ်ရညီကိုမှန်မှတယောက်ချင်းစီတိုင်းတို့ခဏလောက်ကျွန်တော်အချိန်ယူပြီးတော့မှ shut down ပေးချင်ပါတယ်နော်ခဏလောက်ဘုရားသခင်ရှိမော်မှ shut down ရအောင်အဖဗျာကိုရော့ကိုယေရှုတင်ပါတယ်ကိုရော့ချစ်တဲ့မိသားစုများကခက်ခဲတဲ့အချိန်မှပင်လေကိုရော့ကို အဝင်းနေတဲ့ဆန္ဒကကုတ်ကွနဲ့တို့မြရာချစ်စုတ်ချီမန်诶မျက်မောက်တော်တွေမှာတိုးဝင်လေကိုကွယ်ချင်းချင်းမွှန်းချင်းတခြင်းများအဖြစ်ကိုရောရဲ့မျက်မောက်တော်တိုးဝင်လေကိုရောကိုကွယ်ယုံတာမကဘဲနောက်ကွယ်တော်ခံယူချင်းအဖြစ်ကိုကွယ်ယုံတာမကဘဲနဲ့သစ္စာရှိစွာနဲ့ငွေချင်းအဖြစ်ကိုကွယ်တဲ့အမှုရာကိုရောလက်တော်တွေအပ်ပါလေဆေဘုဒ္ဓဝအဖြစ်တော်လည်းကောင်းဂျီဆုတော်အလုံးွေအဖြစ်လည်းကောင်းငွေစွန်းသောသူကိုပေးကမ်းချက်မှုရာတော်လည်းကောင်းဒီနေ့အင်းဝင်ကလေးအလုံးွေအဖြစ်တော်လည်းကောင်းသူတို့ပေးကမ်းလှူဒန်းတဲ့အမှုရာခတ်သိန်းတစ်ခုချင်းစီတိုင်းမှာနောက်ကွယ်တော်တော်လာတဲ့ကောင်းချီးမင်္ဂလာဂတိတော်တကူတော်ကောင်းချီးမင်္ဂလာဒီနေ့ အတဘေလူကြတော့ညိုပေါ်မှာတယောက်ချင်းစတိုင်းအသက်တာသူတို့ရဲ့မိသားစုသူတို့ရဲ့အလုတ်ကိုင်းတဲ့မှာဆက်လက်စီးဆင်းရရဲ့လှုပ်လျက်ရှန်တဲ့သိလနဲ့ရတော့လကောင်းအစား30 60တရားတို့ပွားမြန်ပြချင်းအာဖြင်းတော့လကောင်းကောင်းငင်ပြတင်းတကားမြောက်ဖွင့်လိုက်လည်းကောင်းကြည့်မလားအကုန်စင်သွန်လောင်ချင်းအာဖြင်းတော့လကောင်းဂျေဆူပြုလည်းမင်္ဂလာရှိစေပါမိကြောင့် ကိုယ်တော်ပြချက်ဘုံ3တို့ပွားခြင်းရှိပါမိအကြောင်းနဲ့အိုးကိုယ်တော်ပြချက်ဝေကြီးကောင်းခြင်းလားဒါပြည့်တို့ပွားခြင်းရှိပါမိအကြောင်းဆက်လက်ပြီးပေးကမ်းမှုများမှာအရှိမပြတ်လှူဆောင်နေတဲ့သူများဖြစ်စေဝင်းလုံးကိုယ်တော်ကောင်းခြင်းပေးပါမိကြောင်းလက်တော်ရအန်အန်ပါတယ်။ The City Then of Corona Stone တဲ့နောက်ကိုပေးလူခြင်းပါဝင်ခြင်းဖြစ်တဲ့တွေ့ကြောင်ဒီနေ့ဒီအသင်းတော်နှစ်ပတ်ပေါ်မှာကိုယ်တော်တင်ထားတဲ့ပေးသိကောင်းခြင်းမလားညံပညာစွမ်းတည်ဝိညာဉ်တော်ဘုရားရဲ့ဥဆောင်လမ်းပြခြင်းကောင်းခြင်းမင်္ဂလာဒီဒီနေ့မိသားစုများအသီးသီးပေါ်မှာဆက်လက်ပြီးစီစဉ်လျက်သူတို့ကနေတစင်သူတို့လှူဆောင်နေတဲ့နယ်ပယ်အသီးသီးမှာကောင်းခြင်းဖြစ်စေတို့ပွားများများယင်းရှိစေပါမိကြောင်းလက်တော်ရအန်အန်အခါမှာ GB အနမိုက်ပါဗျာအာမင်ဆိုတော့ဒီနေ့မှာကျွန်တော်တို့အတူတူနှုတ်ဘတ်တော်ကိုခံယူပွင့်ရယ်ဖြစ်ပါတယ်အဲဒီနှုတ်ဘတ်တော်ကတော့ဒီနေ့ပြင်ဆင်ထားတဲ့အရာကတော့ပြင်ဆင်ထားသောအခမ်းဟာကျွန်တော်ပြင်ဆင်ထားသောအခမ်းဆိုရယ်နှုတ်ဘတ်တော်လေး ਨੇ ကျွန်တော်အားပေးချင်ပါတယ်အဲတော့ဒီနှုတ်ဘတ်တော်ကိုဟာကျွန်တော်တို့ခံယူပွင့်ရအောင်လုံး गा အသက်တာများကိုပြင်ဆင်အောင်ဒီနေ့ဖခင်ဘာစကားပြောမလဲတဲ့နှလုံးသားကိုဖြန့်ထားရအောင် จีนूดอสိတ်နဲ့ជីဖြူတော့စိတ်နဲ့နှိမ်ချစွာနဲ့နှုတ်ပတ်တော့ခံရပွေးနဲ့ဖြစ်ပါတယ်။ကျန်းစာနော်ဒီဓမ္မရာဆွင်းစတုဒ္ဒဆောင်းခန်းကြီးလေးမှာပါတဲ့အဖြစ်ပျက်လေးတစ်ခုအပြင်ကျွန်တော်ခွားယူသွားဖို့ဖြစ်ပါတယ်။အဲ့တော့ဒီညာကရှေ့ပါတယ်ဒီစတိုရီလေးကတော့တော်တော်လေးရှေ့ပါတယ်။ဒါကြောင့်ကျွန်တော်လိုအပ်တဲ့အပိုင်းလောက်ကိုပဲဆွဲထုတ်ပြီးတော့မှကျွန်တော်ပြောသွားမှာဖြစ်ပါတယ်။အရင်ဦးဆုံးအဖက်ကြည့်အောင်နော်ဓမ္မရာဆွင်းစတုဒ္ဒဆောင်းခန်းကြီးလေးအငယ်6ကနေစပြီးဖတ်ရအောင်6930ကိုကျွန်တော်ဖတ်သွားလိုက်ရအောင်နော် Tony the night एलीशे दी शुनियर မြို့တို့တွားရတွင်ထိုမြို့၌ထင်ရှားသောမိန်းမတစ်ယောက်သည် এলিशे ကိုကြွေးချင်းကခေါ်ပင့်လည်ဤနောက်မှထိုလမ်းတို့တွားသောအခါကကြွေးချင်းကိုခံအံ့သောငါထိုအိမ်တို့ဝင်တက်ဤအဲ့တော့ এলিशे ကနော်သူကအလေလေပြီးတွားနေတဲ့သူဖြစ်တယ်ပရိုဖက်ဖြစ်တယ်သူရဲ့နောက်မှာသူရဲ့တပည့်ဂီယာစီကအမြဲတမ်းလိုက်ပါလေ့ရှိဆောဒီဆရာတပည့်နှစ်ယောက်ကိုနော်ရှုနေမြို့ကိုဖြတ်တဲ့ချိန်မှာအဲ့မြို့မှာထင်ရှားတဲ့အမျိုးသမီးတစ်ယောက်က एलीशे ये ट्रेनस का तू आ जा रे सोर बाप ये दीलो ဖယားအမှုကိုဆောင်နေသူကိုအိမ်မကြွေးကျင်နေဆိုပြီးတော့မခေါ်ဖေးပြီးတော့မကြွေးပါလေဆိုတော့နောက်ပိုင်းရှုနေမြို့ကိုဖြတ်တိုင်းမနော် एलीशे ကဒီအိမ်ကိုဝင်ပြီးတော့မဆိုင်းအတော့အိမ်ပုံစံမြို့ပေါ့နော်ဝင်ပြီးတော့မဆားလိရှိပါလေဆိုတော့ဒီအိမ်ကလည်းအစင်မြဲနော် एलीशे တို့ရအစင်သက်အမြဲတမ်းပြင်စင်ထားလိရှိပါလေဆိုတော့ထူချတဲ့ယာကရှုနေမြို့ကိုသွားတဲ့ဖြတ်သွားတဲ့လမ်းမှာ အမှန်ဆိုေတူအတာလေးသွားပြီးတော့မှဆန်တဆိုင်းမှဝင်စားလို့အရာကောင်းရနိုင်မှာဒါပေမဲ့ဒီအခြေအနေကိုလှမ်းမြင်တဲ့ရှုနေမျိုးသမီးကဒီပရော့ဖက်ကိုဖះရရဲ့လူကိုသူ့ရဲ့အိမ်ကိုရောက်ဖွင့်ရအောင်ငါတကူးတကခေါ်ဖိတ်ပြီးတော့မှကျွေးမွေးတယ်ဆိုတဲ့အရာလေးကိုတွေးရတယ်ဒီနေရာမှာထူခြားတဲ့အရာလေးရှိပါလားအဲ့ဒါကတော့အငယ်ကူမှဆက်ပြီးဖတ်မယ်ဆိုရင်မိန်းမကလည်းငါတို့နေရလမ်းပြင်အစင်သွားလာတော့ဤသူဒီဖျားသိခင်တန်ရှင်းသူဖြစ်ဒီကိုကျွန်တော်ရိပ်မိဤဒီလူကခဏခဏတို့နာကပဲဖြက်ဖြက်နေတယ် အဲ့တော့ဒီလူမာလေးပဲထူချရ이야ရှိတယ်ဘုရားရဲ့တန်ရှင်းသူဖြစ်တယ်ဒီနေ့အမျိုးသမီးကအီလိရှေအသက်တာထဲမှာဘုရားလှုပ်နေတဲ့အမှုဘုရားပြူနေတဲ့အမှုကိုတွားပြတိထားမိတယ်အဲ့တော့ तू ဘာလုပ်လဲငွေ10ရောက်တော့ဝင်ရိုးပေါ်မှာအခန့်ငဲ့တစ်ခုကိုလှောက်ချကုန်ဟန်သူ့ဖို့ကဒင်စပွန်းတိုင်ကုန်မိခုံတို့မိခုံတို့ကိုထားချကုန်ဟန်သူ့ဖြစ်ဖြစ်သူဒီငါတို့စီတို့ရောက်တော့အခါထိုအခန်းထဲသို့ဝင်လိုက်မိဟု မင်းမိကံဘောအားဆိုရေးဆိုင်တောင်းရလောက်ပဲမဟုတ်ဖ ೇನೆ တူဒီနေရာမှာအနာယူလို့ရပေါ့လမ်းလျှောက်လုံးသွလာကြတော့ပင်ပန်းနေတဲ့ဒီအမှုတော်ဆောင်တရားရဲ့အတတ်တာထဲမှာခဏတာအမောပြေပြီးတော့မအားရင်ပြေးသွားဆိုတယ်ဆက်ပြီးအမှုဆောင်နိုင်ပွယံလုံးကငါတို့တူတက်ခန်းလေးလို့ရအောင်အမျိုးသမီးကကမခဏလုတယ်တူရဲ့ခင်မွန်းတယ်ကိုနှိုးဆော်တယ်ဆိုတော့အများသောဖြစ်တော့ကျွန်တော်ဒီနေရာမှာအမျိုးသမီးတို့ချီကျွင်ပါတယ်ဖရားရဲ့အမှုတော်ထဲမှာစိတ်အားကြီးစွာနဲ့နော်ပါဝင်မဲ့ဟေ့ဆိုရင်အမျိုးသမီးများရှိဆောင်ကနေထွက်လာလေးရှိတယ်နော် နေ S 1> <S 1> ာက်ပြီးလိုအပ်ချက်တွေကိုအတင်းတော်တွေမှာဖြစ်ဖြစ်အမှုတော်ဆောင်းလုပ်ငန်းတွေမှာဖြစ်ဖြစ်လိုအပ်ချက်ဇုန်တခုကိုထူချာစွာတွေ့မြင်တတ်တဲ့အရာကလည်းအမျိုးသမီးတွေဖြစ်တယ် အားစီအဒါလေးလုပ်ရင်တော့ကောင်းပါပဲအကြဉျဉံကောင်းနေရလားတက်တဲ့เนาะအသီးစိတ်ကိုမြင်တက်တဲ့เนาะအသီးအမွာကိစ္စတွေကိုတို့ကမြင်တက်ပြီးတော့မှပြင်ဆင်တက်တဲ့ခါမှာဘုရားရဲ့နိုင်ငံတော်သာပြီးအရှင်ုံနဲ့ဒိုးပွားများပြရပါဒီအတွက်เนาะဒီမှာရှိနေတဲ့ online မှာကြည့်ရှုနေတဲ့သူများထဲမှာအမျိုးသမီးတွေရှိတယ်ဆိုရင်တို့မျိုးသမီးများပေါ်ဘုရားပြန်ထူတာပြည့်ကောင်းချီးပေးပါစေ hallelujah amen ဆိုတော့ဒီနေရာမှာအမျိုးသမီးကသူ့ရဲ့ခင်မွန်းတဲ့ကိုနှိုးဆော်ပြမှာငါတို့အခမ်းလုပ်ရအောင်ဆိုပြီးတော့မှအထက်အခန်းလေးကိုတို့တို့ပြင်ဆင်ပါတယ်အဲ့ဒီပြင်ဆင်ထားတဲ့အခန်းထဲမှာ နော်လိုအပ်တဲ့အသွုံဆောင်ပစ္စည်းပြိပရိဘောက ठी ထဲ့ပြီးတော့မှဘုရားရဲ့လူဘုရားဗိသိဋ္ဌထားတဲ့သူဘုရားအသွုံပြူနေတဲ့အမှုသူဘုရားရဲ့အမှုတော်ထဲမှာသွာလာနေတော့သူ့ကိုသူ့ရဲ့အခမ်းလေးထဲမှာပြင်ဆင်ထားတဲ့အခန်းမှာနေရာပေးတယ်ဆိုတော့ကိုတွေ့မြင်ရတယ်။ဒီနေရာမှာထူးခြားတဲ့အရာကအဲလိရှဲကလေအမြဲတမ်းအဲ့ဒီအိမ်ကိုဝင်ပြီးစားလိတောက်လိရှိပေမဲ့ငါတို့အခန်းလေးတစ်ခန်းကို လုတ်ပေးပါလားငါခီးသွားရတာရှုနေမျိုးကိုယောက်လာပြီးဆိုငါလာရတဲ့ခီးဝေးခီးကအကွာဝေးကအရန်ဝေးလို့တဲ့ကြောင်းငါအရန်ပြင်မှန်းတဲ့ခဏလေးတော့နားနားချင်နေနော်အနားယူချင်နေလို့တခါပွင့်ရမတောင်းဆိုခဲ့ပါဘူးမတောင်းဆိုခဲ့ပါဘူးအီလီရှေဘကလည်းပြန်ကြည့်အောင်အီလီရှေ तू တောင်းဆိုတာမဟုတ်ပါဘူးထမင်းစားရင်းအတွက်လည်း तू တောင်းဆိုတာမဟုတ်အင်ရှင်ကလက်ခံတဲ့အတွက်ကြောင်း तू စားဖို့ရန်အတွက်သွားရတာဖြစ်တယ်အဲဒီကလည်းအင်ရှင်ကလည်းသဘောထားကြီးဖြူစွာနဲ့ကျွင်းမွေးနဲ့တခါမဟုတ်နှခါမဟုတ်တုံးကမဟုတ်ဆက်ပြီးကျွင်းမွေးရဲ့တဲမှာထပ်ပြီးတော့မှသူ့အတွက်ပြင်ဆင်ထားပြင်တယ်အဲဒါကတော့နေစရာခန်းလေးဖြစ်တယ် ကျတော်ညူမှန်မှတော့ကျွန်တော်ဒီနေရာလေးမှာအားပေးခြင်းတယ်။ဘုရားကြီးအမှုတော်အတွက်ဘုရားကြီးအမှုတော်တည်းမှာတင်ပါဝင်ဆက်ကပ်လှူဆောင်နေဆိုရင်တင်တောင်းဆိုခြင်းမရှိတော့ညာလဲပဲ။တင်မတောင်းဆိုပြိုင်မဲ့လေဘုရားသခင်ကသင်လိုအပ်နေတဲ့အရာကိုဖြည့်ဆည်းပေးလိရှိတယ်။ကျွန်တော်ပြန်ပြီးပြောချင်ပါတယ်။ဘုရားကြီးအမှုတော်အတွက်တင်အလို့လှုပ်တယ်ဆိုရင်ဘုရားကြီးအမှုတော်မှာတင်ပါဝင်နေဆိုရင်တင်မတောင်းပြိုင်မဲ့ဘုရားသခင်ကသင်အတွက်လိုအပ်တဲ့အရာကိုပြင်ဆင်ပေးလိရှိတယ်။ hallelujah amen ပြရန <IS AMA ų> <sa id ly> <sa> ်အတွက်အစီအခံတဲ့ခါမှာတင်လို့အပ်တဲ့အရာကိုဘုရားကမြင်နေအဲ့တို့ဘုရားကပြစ်တင်ထားတယ်ကျွန်တော်ကုန်ခဲ့တဲ့နော်နှစ်ပတ်သုံးပတ်လောက်ကជីပငံရွာကိုအာဒါပရောင်းမြုံနယ်ပခိုးတိုင်းပရောင်းမြုံနယ်ထဲမှာရှိရជីပငံရွာမှာသွားပြောမှမစ်ရှင်နော်တာနာပြုတ်ခေးစင်ထွက်တဲ့ခါမှာအဲ့မှာရှိနေတဲ့ယုံကြည်သူလူဒစုစီယာနေရောမှာတတ်သိခံချက်လေးကြားရတယ်ကျွန်တော်အရင်ပဲခွန်အားရတယ်သူတို့ကပြောလဲဆိုကျွန်တော်တို့တရွာပြီးတရွာအင်းအူလီထွက်တဲ့ခါမှာ ရထားရရတော့အရန်ပင်ပန်းတယ်ဘိုက်ကလည်းအရန်စားတယ်ဆိုတော့အဲ့ဒီရွာကိုအဲ့ဒီရွာမှာတဲပြီးတော့မှတို့ကနောက်ထပ်ရွာကိုသွားပြီးတော့မှအင်္ဂလီးလိုလောက်ရမှာဖြစ်ချင်းတော့အဲ့ဒီအချိန်ကာလမှာကနော်ရွာမှာအသားငါပြက်နေတဲ့အချိန်ကာလဖြစ်တယ်နော်ဘယ်စည်းသေးကမှလည်းမလာဘူးသွားဝဲပွားလည်းအရန်ဝေးတယ်နော်ကြက်တွေပါလည်းမရှိဘူးအဲ့တော့အသီးရွန်လည်းပဲတို့သားတယ်ဆိုတော့တို့အင်္ဂလီးထွက်တယ်တင်ငုံထွက်တယ်တင်ရတော့တို့အင်္ဂလီးထွက်ပြီးတော့မှပြန်လာတဲ့အခါမှာတရင်ောင်းတစ်ခုကြားရတယ်အဲ့ဒါကတို့တော့ဝက်သားပြင်ဆင်ထားတယ် ဆိုတော့ဟဟုတ်လားอีลาเตเนดีอีကိုยွာยွာတယ်မှာဘာမှလည်းမရှိဘဲနဲ့ဘလို့ဖြစ်ပြီးတော့มาဈေးတယ်လည်းမလာဘဲနဲ့ဝက်သားဘလို့ဖြစ်ပြီးມາရတာလဲဘလို့ပေါ်တာလဲဆိုတော့မေးတဲ့ခါကျတော့ နော်ခမရတို့သွားနေတဲ့အီယူလီသွားနေတဲ့အချိန်ပြန်လာတဲ့အချိန်မှပဲတဲ့ဒီဝက်တကောင်ကရွာထဲမှာရှိနေတဲ့ဝက်တကောင်ကနော်သူ့ကိုခြိထားတဲ့ကြိုးနဲ့ပတ်မိရင်ပတ်မိရင်နောက်ဆုံးယူဝက်ကအသက်ရှူကြက်ပြီးမှတေသွားတယ်ဒါကြောင့်ဒီဝက်ကိုပေါ်လိုက်ရတယ်ဆိုတော့သူတို့အတွက်ကြီးစွာကြီးမွားပြီးမှအိမ်နေညမှာအဲဝက်သားဟင်းနဲ့သူတို့စားတနေ့ကုန်ပင်မန်းသမရရအားလုံးညနေကြတော့ဝက်သားဟင်းနဲ့ဆရာသူတို့ဝမ်းမြောက်ကြတယ်ဆိုတော့ဒီနေ့လေးကြားတဲ့အခါမှာအရင်ချိစ်တို့ကိုကြီးမွားနဲ့ဘုရားသခင်ကလေသူ့ရဲ့အမှုကိုဆောင်နေတဲ့တာသမီတွေကိုဝါလင်ဆိုဆားနိုင်ပူရံလုံးက နော်ဝက်တကောင်ကိုဘုရားသခင်ကလှည့်ခိုင်းလိုက်ပြီးတော့မှသူကျိုးနေသူပြန်ရမ်းပြီးတော့မှနော်ဆွဲကျိုးချပီးအသက်အသက်ရှူရက်ပြီးတော့မှတေသွားစီပြီးတော့မှနော်အဲ့ဝက်ကိုပေါ်ခြင်းအဖြစ်နော်ဝက်ပိုင်ရှယ်လည်းပတ်စံရတာပေါ့လေဒီဘက်ကသူရဲ့တာသမီတွေကလည်းဘုရားမှုကိုဆောင်တဲ့သူတွေကလည်းဝက်တိုင်းဆားရတာပေါ့နော်ဘုရားသခင်ကအလုံးကိစ္စတစ်ခုချင်းစီတိုင်းမှာအမှုကိစ္စတစ်ခုချင်းစီတိုင်းမှာဘာပဲလုပ်လို့ဘုရားသခင်ကအသေးစိတ်ကိုမြင်တော့ဘုရားဖြစ်တယ်တင်လုတ်ခဲ့တဲ့အရာကိုလူမြင်ချင်မှမြင်မယ် တဲ့မူဆောင်ချက်ကိုလူတွေအသီးအပွင့်ပြချင်မှာပြုမယ်။ဒါပေမဲ့ဘုရားသခင်ကတင်းကိုအသီးအပွင့်ပြနေတယ်။တင်းလုတ်တဲ့အမှုရာပင်မှန်းခက်မြရာအရာအားလုံးကိုလည်းဘုရားသခင်ကပြန်ပြီးတော့မှကြီးစုပြုကျင်တော့ဘုရားဖြစ်တယ်ဆိုတော့ဝမ်းမြောက်စွာဒီနှုတ်ဘတ်တော်အပြင်ကျွန်တော်သိရပါတယ်။ဒါကြောင့်တင်းရဲ့အလုတ်ကဘုရားသခင်ခိုင်းရင်ခိုင်းတဲ့ရာကိုနာခံလိုက်ဖို့ပဲ။ဟာလေလုယာဘုရားခင်ဒါကိုသွားခိုင်းတယ်ဆိုသွားဖို့ပဲဒါကိုလုတ်ခိုင်းတယ်ဆိုလုတ်ဖို့ပဲဆူတောင်းခိုင်းတယ်ဆိုဆူတောင်းဖို့ပဲအစာရှောင်ခိုင်းတယ်ဆိုအစာရှောင်ဖို့ပဲ evenly ဒီနေ့ကပြောခိုင်းတယ်ဆိုပြောဖို့ပဲဒီအရာကိုယုံကြည်ခြင်းခြေလန်လှမ်းပါဆိုရင်လှမ်းဖို့ပဲနာခံဖို့ကတင်းရဲ့အပိုင်းဖြစ်တယ် နမိတ်လက္ခဏာလုံးမဲ့ပိုင်ကဖရားခင်ပိုင်ဖြစ်တယ်။ဟာလေလုယာ။ကြီးစွာချင်းမွှန်းစရာကောင်းတဲ့ရားဖရားခင်တိနမိတ်လက္ခဏာရှင်ဖြစ်တယ်။ဟာလေလုယာ။နမိတ်လက္ခဏာကိုလုတ်ဆောင်နိုင်တော်ဖရားဖြစ်တယ်။ဘုရားနာမတော်ကိုပုန်းကြည်ပါစေ။ဟာလေလုယာ။ဒါကြောင့်တဲ့အသက်တာထဲမှာဖရားခင်ခိုင်းပြီးဟေ့ဆိုရင်နာခံခြင်းနဲ့လုတ်ဆောင်လိုက်ပါထောက်မှန်ခြင်းကဖရားခင်ပြစင်ထားလိုက်ပဲ။အာဗြဟံဖရားခင်ကြည့်ပူစွာခိုင်းတဲ့သူရဲ့သားကို young chin na chein lan lan pyo ma na chin che kwe chin shi taw nya le be bhaya pyo de saka ko na khan bi lou saw ne kha ma yip bu zo bu twa de kha ma a sin the bhaya ka yip gawn ko thaw pat pyesin tha bi bi phi de yip gawn ga bhaya ya mleh di lo chein ne myo the ma bu lo myo a sin pye nai mleh pu lawn syar pu ban syar de a myaji shi taw nya le be bhaya ka lou khan bi hso yin bhaya baka thaw pat pyesin tha de jesus do a sin the saung ni de so ya na le ba nyi ko ma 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 ဘလို့ရှင်နေမျိုးမှာဖြစ်ဖြစ်ဘလောက်ပဲခက်ခဲပါလေစေဘုရားကခိုင်းပြီးဟိဆိုရဲရင်စွာနဲ့ယုံကြည်ခြင်းနဲ့လှုပ်ဆောင်ပါဘုရားရဲ့အမှုတော်ကိုရဲရင်စွာနဲ့လှုပ်ဆောင်ပါသင်ရဲ့အလုပ်တစ်ဖက်ကနေပြောမှာအချိန်ပူတဲ့အချိန်တိုင်းမှာဘုရားရဲ့အမှုတော်အတွက်လှုပ်ဆောင်ပါအလုပ်ထဲမှာလှုပ်ဆောင်နေနေတဲ့လက်ဘုရားမှုဆောင်လို့ရတဲ့အရာတွေအများကြီးရှိပါတယ်ဘုရားကတက္ကားဖြန့်ပေးလာပြီးဟိဆိုရဲရဲရင်အဲတကားတွေဝင်ပါလှုပ်ဆောင်မှာနာခံပါချစ်တော်ညီတော်မှတို့ထောက်ပံ့ကြဘုရားကင်တာဝန်ယူပါလိမ့်မယ်ကျွန်တော်တို့အသင်တော် အစပူရအချိန်မှာခက်ခဲချင်းမြောင်များစွာကြုံရ。အခုအချိန်ဒီလဲကြုံရပါတယ်။နော်အထူးသဖြင့်ငွေချေးပိုင်းဆီမှာခက်ခဲချင်းစင်ခေါ်မှုတွေမြောင်များစွာကြုံတွေ့ရတယ်။ကျွန်တော်တို့လူကအရက်များလာတဲ့ခါမှာနေရတနေရာပြီးတနေရာပြောင်းရတယ်။အဲ့လိုပြောင်းတိုင်းမှာအခက်ခဲစွာအရာကငွေချေးဖြစ်တယ်။ဒါပေမဲ့ဘုရားသခင်ပြောင်းခိုင်းနေပြီ။ယုံကြည်ခြင်းနဲ့ကျွန်တော်တို့ကမြေကွက်တွေလိုက်ကြည့်တယ်။နေရတွေလိုက်ကြည့်တယ်။အခန်းတွေကိုလိုက်ကြည့်တယ်။ခုရှင်နေကြောအချိန်တွေမှာကျွန်တော်တို့နေရသုံးနေရပြောင်းခဲ့ရတယ်။ အပြောင်းနဲ့နေရာတိုင်းမှာကြီးမားတဲ့စင်ခော်မှုတွေကြုံတွေ့ရကျွန်တော်တို့ရတဲ့ငွေချေလက်ထက်မှရှိတဲ့ငွေချေထက်ကျွန်တော်တို့ ng ားမဲ့နေရာဘုရားခင်ပို့ဆောင်မဲ့နေရာကအစမတန်များလေးရှိတယ်။ဒါပေမဲ့ငွေချေလက်ထက်မှရှိတဲ့ငွေချေကိုကျွန်တော်ကယူမဆိုင်ဘူး။ဘုရားခင်ကခိုင်းနေပြီးဆိုရင်ငါတို့ခြေလှမ်းလှမ်းဖို့ပဲဖြစ်တယ်ဆိုတာအားလုံးကယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့ခါမှာလိုအပ်နေတဲ့ငွေချေပမာဏအများကြီးကိုဘုရားခင်ကသူ့ရဲ့နမိတ်လက္ခဏာနဲ့အ chain တို့အတွင်းမှာ ပြေးရမယ်အချိန်ကာလမတိုင်ခင်မှာအချိန်ပြပြရားခင်အများနဲ့ပြင်ဆင်ပေးလေးရှိတယ်ဟာလေလုယာဘုရားနာမတော်ကိုပုံကြီးပါစေထောက်ပံ့ခြင်းကဘုရားဘက်မှာရှိတယ်တင့်ဘက်ကခြေလန်းလန်းပို့ရံတွေဖြစ်တယ်ဘုရားနာမတော်ကိုပုံကြီးပါစေဟာလေလုယာအဲ့တော့ဖန်ခေထွက်ခြေလန်းလန်းတဲ့ဘုရားရဲ့အမှုကိုစောင့်တော်သူတိုင်းအတွက်ဖန်ခေသည်အန်အောဝေရထောက်ပံ့ခြင်းယေရှုတော်ကိုပြင်ဆင်ထားတယ်ဆိုတာယနေ့မှဧလိရှေအတ္တားအဖြစ်နှလုံးသွင်းအောင်အဲ့တော့ဒီညပိုင်းမှာဆက်ပြီးပါဖြစ်တယ်ဒီအမျိုးသမီးက အီလီရ in are ှေလာဘီဆာနေတဲ့အိမာလာစာပြင်းပြန့်ထွက်သွားနောက်ဝင်လာတဲ့စားတဲ့ဒီဟာလောက်ကိုမကြည့်နဲ့နိုင်ဘူးဒီအီလီရှေရအသက်တာထဲမှာသူစုံတစ်ခုကိုသွားပြီးတွေ့မြင်တယ်အဲ့ဒါကအီလီရှေပေါ်မှာတင်လာတဲ့ဖိယားရဲ့ပေးတဲ့ကိုသူသွားတွေ့မြင်တယ်ဒီအီလီရှေပေါ်မှာဖိယားကင်ဒီအလိုလုံနေတယ်ဖိယားရဲ့တန်ရှင်းသူဖြစ်တယ်ဖိယားကင်သူနဲ့အတူရှိတယ်တနည်းအားဖြင့်သူလိုက်ဖိယားကင်ဒီသူနဲ့အတူပါလာတဲ့ဆိုတာကိုဒီရှုနေမြို့မှာရှိတယ်အမျိုးသမီးကကောင်းကောင်းသဘောပေါက်တယ် အဲ့တော့လူကိုကျိုးဆူတာထက်ဒီလူကိုအဆုံးပြုနေတဲ့ဘုရားတင်ကိုကျိုးဆူတက်တော့နှလုံးသားအပြင်သူ့ရဲ့အခမ်းထဲမှာသူ့ရဲ့အိမ်ထဲမှာအခမ်းတခန်းကိုပြင်ဆင်တယ်။ကျတော်ညို့မှမှာတော့ရွှေနေမျိုးသမီးကဝိညာဉ်ကြီးရအခြေအနေနဲ့ပြောမယ်ဆိုရင်ဝိညာဉ်ကြီးရမှာအိမ်ထဲအကင်းပါတော့အမျိုးသမီးဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်။တော်ပြီးပေါ့အိမ်မှာထမင်းစားရင်တော်ပြီးပေါ့ထမင်းဟင်းချက်ပြုတ်ရတာလွယ်တာမှမဟုတ်တာကုံကြစည်တစ်ခုရှိတယ်လေ ဒါပေမဲ့အဲ့လောက်မှပဲသူမရတဲ့တော်ဘူး။ဒီလူကသူ့အိမ်မှာလာစားတော့ရုံသာမဟုတ်ဘဲနဲ့ဒီလူအိမ်မှာ dwellers အတူရှိနေဖို့နေဖို့ကျင်းဝတ်ဖို့အိပ်စက်ဖို့အနာရဖို့နေရာတစ်ခုကိုပြင်ဆင်ထားပြီးတယ်။အထက်ခန်းကိုပြင်ဆင်နေတယ်။ hallelujah ဒါကကျွန်တော်အရင်ပဲဆက်လို့ရှားစီတယ်။ချစ်တော်ညီကိုမှမောင်မောင်ပိယသခင်အားလေအမှုတော်ထဲမှာတင့်ကိုဆွဲခေါ်တဲ့အခါမှာတင်းအလုတ်ထဲမှာပဲဖြစ်ဖြစ်တင်းအမိသားစုထဲမှာပဲဖြစ်ဖြစ် ဖုရားကသူရဲ့အမှုတော်အသေးမှတင့်ကိုဆွဲခေါ်လာတဲ့အခါလှောက်ဆောင်ခိုင်းတဲ့မှုရာတွေတင့်သက်ဆွနိုင်တဲ့လို့ပေါ့လေလှောက်ဆောင်နေတဲ့ရာလှောက်ဆောင်ခိုင်းတဲ့အခါတင့်ပကဝิญဉျည်းရာအကင်းပါစွာနဲ့လိုက်ပို့ရင်တည်းရမ်းရဲကြည့်တယ်ဒါကျွန်တော်ဒီနေ့အဓိကပြချင်တာဖြစ်တယ်ဖုရားရဲ့လှုပ်ရှားမှုဖုရားရဲ့အရွေတွေမှာတင့်ကဝิญဉျည်းရာအကင်းပါဖို့လိုအပ်တယ်မြန်မာနိုင်ငံပေါ်ဖုရားခင်လှုပ်ရှားနေတဲ့လှုပ်ရှားမှုတင့်မြင်တွေ့ဖို့လိုအပ်တယ်ဖုရားခင်ဘာလို့လှုပ်နေသလဲသူရဲ့မိသားစုတွေမှာဖုရားခင်ဘာလို့လှုပ်လှုပ်နေသလဲတင့်ရဲ့အသင်းတော်တွေမှာဖုရားခင်ဘာလို့အလို့လှုပ်နေသလဲ ဒီချိန်မှာဘုရားဘာကိုလှုပ်ခိုင်းနေတာလဲ။သင်အတ္တဓာတကဘုရားကဘယ်လိုယွိနေတယ်လဲ။ဘာ ڑی လှုပ်နေတယ်လဲဆိုတဲ့အရာကိုသင်ဒီဝิญဉေည်ရမှာအကင်းပါစွာနဲ့မြင်တတ်ဖို့အရင်ယေ့ကြည့်တယ်။မြင်တတ်ရင်ဒါမခါဘူး။အဲ့ဒီအလုံးလှုပ်နေတဲ့ဘုရားရဲ့အလုံးတည်ဘုရားရဲ့အမှုတော်တည်ဘုရားရဲ့ပြုမှုဆောင်ရွက်နေတဲ့အမှုညာနော်လုပ်ငန်းဆောင်တာတည်သင်အတ္တဓာတထဲမှာလည်းပဲဝင်ရောက်ကောင်းကြီးဖြစ်ဖို့ရန်လုံကသင်ပါလို့ဖို့လောက်လဲသင်အတ္တဓာရဲ့အထက်ခန်းကိုပြင်စင်ထားဖို့အတွက်လိုအပ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ကပြင်စင်ထားသောအထက်ခန်း ဘုရားကချင်းလိုရမယ်နေရ။ဘုရားကအလုံးလုံးလိုရမယ်နေရ။ဘုရားကအမှုပြုတ်လိုရမယ်နေရ။တင်းရဲ့နှလုံးသားမှာပြင်ဆင်ထားဖို့လိုတယ်။တချို့သောသူတွေကဘုရားကျောင်းကိုလာတယ်။နှလုံးသားအထက်ခံမှပြင်ဆင်ထားဘူး။ဘုရားနေလိုရမယ်အသက်သာမှပြင်ဆင်ထားဘူး။တချို့ကအမှုတော်ထဲမှာပါနေတာပဲ။အမှုတော်ဆောင်ပင်ဖြစ်ရင်ဖြစ်နေမှာပဲ။ဒါပေမဲ့ဘုရားကသူရဲ့တတမာဆက်ပြီးအလုံးလုံးလိုရမယ်အရာ။စားဖို့တောက်ဖို့နေရလေးတခုပဲမဟုတ်တော့ဘူး။ဆက်ပြီးအခြေချပြီးအလုံးလုံးလိုရမယ်နေရတခုကို ပြင်းစင်ထားတဲ့အထက်ခန်းမျိုးအတက်တာတွေမှာမရှိကြဘူးတချို့တော့သူတွေကအမှုတော်ဆောင်တွေပင်လည်းပါတယ်နော်ဖရားအမှုတော်လှုပ်နေရပဲဒါမဲ့ဆက်ပြီးဖရားကလည်းလှုပ်မဲ့အမှုရရွတ်သူရဲ့အတက်တာထဲမှာ space မပေးထားဘူးနေရာမပေးထားဘူးမပြင်းစင်ထားဘူးခြေတော်ညုံမှမှာတို့အင့်ကိုဖရားကဒီနားမှာပဲရပ်တန့်စီချင်တာမဟုတ်ဘူးတင်ရပြန်ဆက်ပြီးဖရားကလှုပ်ချင်သေးတယ်အဲ့လိုမျိုးဖရားကသူရဲ့အမှုတော်ထဲမှာနောက်တစ်ဆင့်တိုးပြီးလုံနိုင်ဘူးရလုံကတင့်ဘကရှုနေအမျိုးသမီးကဲတော့ဝိညာဉ်ရမှာအကင်ပါပြီးမှအထက်ခန်းကိုပြင်းစင်ထားလို့ရပါတယ် ပြောင get ်းチェンလိုရမယ်နေရ။ဘုရားကအလုံးလုံးလိုရမယ်နေရ။ဘုရားကတော့အနာယူလိုရမယ်နေရ။ဘုရားကအတူရှိနေဖို့သင်အပ်တတာမှာအတူရှိနေလိုရမယ်နေရတဲ့ခုကိုသင်အပ်တတာမှာယနေ့ပြင်ဆင်ရအောင်။ရှုနေမျိုးသမီးအားလုံးပြင်ဆင်တဲ့အခါမှာဘာဖြစ်လာလဲ။ကြီးမားတဲ့ကောင်းကြီးမလား၊သူရဲ့အသက်တာမှာစီစဉ်လာတယ်။ hallelujah. amen. တချို့သောသူတွေကလည်းနှလုံးသားပိုင်နှလုံးသားတော့သူရဲ့အမြင်၊သူရဲ့ sense ကအယုံခံနိုင်မှုက totally ဒူကြတယ်။ ဝင်ကြီးရမှာတော်တော်လေးဒူကြတဲ့သူတွေရှိကြတယ်။တချို့ကနှလုံးသားအယမ်းမာကြောတယ်။ဘုရားရှင်ကလှုပ်နေတဲ့အမှုညာကိုနားမလဲပဲနဲ့မြက်ကွယ်ပြူထားတဲ့သူတွေရှိတယ်။တချို့ကျတော့လေမြင်တော့မြင်တယ်နားမလဲဘူး။လှုပ်လို့ရတဲ့သူကိုကဲလှုပ်ပါတော့လှုပ်ပါတော့ဒီချိန်မှာဘုရားရှင်ဒါလှုပ်နေနေမှာမလှုပ်သေးဘူးလားထလှုပ်တော့လေနှူးစွန်ပြေးနေရတယ်။တချို့ကနှူးစွန်စရာမလိုဘူး။ဘုရားရှင်ဒီချိန်မှာဒါလှုပ်နေပြီဆိုတော့ချက်ချင်းမြင်တာနဲ့ငါအတက်တာမှလည်းသူဘာလို့လှုပ်လှုပ်ချင်နေပြီလဲ။ နာပလူဒီ theme လိုက်ပါစီမွားရမယ်ချက်ချင်းသဘောပေါက်ပြီးချက်ချင်းသူ့အတတ်တာကိုပြင်ဆင်လို့ရှိတယ်။အဲ့ဒါကအစင်သင်းဖြစ်တော်သူဖြစ်တယ်။ဒါကြောင့်ကျွန်တော်မေးချင်တယ်တင်းအတင်ကနှလုံးသားမှာကြောတဲ့မှာကြောနေတဲ့သူလားအတင်လှုပ်နိုးနေရတဲ့သူလားဒါမှမဟုတ်ရင်အမြဲတမ်းဖျားအတွက်ဆိုရင်အစင်သင်းရှိနေတော်သူလားဖျားတဲ့ခင်ယူတဲ့အယူတိုင်းမှာလိုက်ပါပွင့်ရတဲ့အစင်သင်းရှိတော်သူလားယနေ့တင်တဲ့တတော်တင်ပြန်ပြန်လဲပြီးစဉ်းစားဆင်ခြင်ဖို့ရတဲ့ကျွန်တော်ဒီနေရာကနေအားပေးချင်တယ်ကျန်းစာကတော့ဖော်ပြထားတဲ့သတို့သမီး၁၀ယောက်ထဲမှာ9ယောက်က တတိရှိလျက်ပညာရှိလျက်စီကိုအပြည့်ပြည့်ထားတဲ့ခါမှာသရိုးသားလာတဲ့ချိန်မှာအစင်တဲ့သရိုးသားနဲ့တူပွဲဝင်ရတော့ခွင့်ကိုရတယ်။ကျန်တဲ့သရိုးသမီး၅ရောက်ကတော့စီအိုးအလွတ်လေးနဲ့လာတာပဲ။သရိုးသားလာတဲ့ချိန်မှာသူတို့အချိန်မမီတော့ဘူး။ပြင်စင်ချိန်နောက်ကျသွားပြီ။ဘာကြောင့်လဲ။သူတို့အစင်တဲ့မပြန်ခဲ့ဘူး။အစင်တဲ့မရှိမနေခဲ့ဘူး။သရိုးသမီးရောသရိုးသမီးပဲ။ယုံကြည်သူရောယုံကြည်သူအချင်းချင်းပဲ။ဒါပေမဲ့အစင်တဲ့ဖြစ်တော့ယုံကြည်သူကတော့ဖျားရနဲ့ပွဲဝင်ရတော့ခွင့်ကိုရလိမ့်မယ်။အစင်တဲ့မဖြစ်တဲ့ယုံကြည်သူကတော့ ဖျားရဲ့စီချထားတဲ့အပြင်ပတ်မှာဝဲနဲ့ကြည်ခွဲခြင်းနဲ့နောက်တိုင်းရခြင်းနဲ့ဆုံးတဲ့ရလိမ့်မယ်။ဒါကြောင့်ယုံကြည်သူဖြစ်တာနဲ့ကိုယ့်ကိုမကြည်နဲ့ပါနဲ့။အမြဲတမ်းဘုရားကျောင်းတက်နေရုံနဲ့ကိုယ့်ကိုမကြည်နဲ့ပါနဲ့။အလှုံွေထဲနေရုံနဲ့မကြည်နဲ့ပါနဲ့။နှုတ်ခွတ်တော်ကြီးကောင်းတဲ့နှုတ်ခွတ်တော်တို့ online ကနေအစဉ်သတ်စားသုံးနေရလို့ကိုယ့်ကိုဟုတ်ပြီလို့မကြည်နဲ့ပါနဲ့။ကျွန်တော်မေးခြင်းနဲ့သင်ရဲ့အသက်တာတွေမှာဘုရားကျောင်းအလို့လို့လို့ရမယ်။အထက်ကန်းကိုသင်ဒီနေ့ပြင်ဆင်ထားပြီလား။အစဉ်သတ်ပြင်ထားပြီလား။ဘုရားကျောင်းထဲကိုခေါ်နေတဲ့လမ်းကြောင်းတွေအစဉ်သတ်ပြင်ထားပြီလား။မြင်ရလား။ အယုံခံစားမှုရှိရဲ့လားဝิญေယမှာအခင်ပါရဲ့လားယနေ့ကျွန်တော်ဒီညကနေအထုသတိပေးခြင်းပါတယ်ရှိနေတဲ့အနေရီလေးနေမကျေနပ်ပါနဲ့ညီအစ်ကိုမောင်နှမတို့ပြင်စင်ရအောင်အထက်ခန်းကိုပြင်စင်ရအောင်ဖျားနာတက်အလုံးလို့ရမယ်နေရီကိုပြင်စင်ရအောင်ဟာလေလုယဘုရားသခင်တော်မှာတော်ပြုံးကြည့်ပါစေအဲ့တော့ဒီအမျိုးသမီးကခုနကကျွန်တော်ဖတ်သွားတဲ့အထက်ခန်းကိုပြင်စင်ရအောင် တကယ်တော့သူအများကြီးမျော်လင့်ထားတာတော့မဟုတ်ပါဘူးဒီလူထဲမှာတော့ထူးခြားတဲ့เนาะပရော့ဖက်ရဲ့အထင်းမှာထူးခြားဖိယားသခင်เนาะဘိသိထားတဲ့အရာရှိတယ်ဖိယားသခင်သူ ਨੇ သူရှိနေလဲဆိုတာမြင်လို့အဲ့ဒီဖိယားသခင်ကလဲသူ့ရဲ့အိမ်တဲမှာအချင်းခဏလေးပဲဖြစ်ဖြစ်เนาะနေရယူလို့ရမဲ့အရာလေးကိုသူ့အနေနဲ့ယုံရှင်းစွာလှုပ်ပေးလိုက်တာပဲတနည်းအားဖြင့်အလီရှဲလိုအပ်နေတဲ့ကွက်လပ်လေးတစ်ခုကိုသူဝင်ပြီးဖြည့်ပေးလိုက်တာ ဟုတ်ဒီဆရာကတော့ဒီပရော့ဖက်ကတော့သွားရလာရတော့ပြင်မှန်းပါလေသူနောက်ပြီးခကြီးစီရှေးကြီးလည်းဆက်သွားရအောင်မယ်အဝေးကြီးอ่ะလာရတယ်ဆက်ပြီးသွားရအောင်မယ်ဒီအခြေအနေမျိုးလေးမှာသူ့ဘဝမှာခဏလေးအမောပြေဖို့ငါဒါလေးတစ်ခုတော့လိုအပ်နေတယ်အဲ့ဒါလေးတော့သူ့ကိုငါဖြည့်စစ်ပြေးလိုက်ပါမယ်လို့ရိုးရှင်းသောစိတ်နဲ့ဘာအကျူးကိုမှမညော်မန်းပဲနဲ့ရိုးရှင်းသောစိတ်နဲ့သူ့ကိုကွက်လက်လေးဖြည့်ပေးလိုက်တာပဲဒါမှချက်တော့ညို့မှမှာတို့သူရိုးရှင်းသောစိတ်လေးနဲ့ ကွက်လက်ပြေးလိုက်တဲ့အမျိုးသမီးရဲ့အသက်တာထဲမှာလိုအပ်နေတဲ့ကွက်လက်ကိုလည်းဘရားတကံပြန်ပြေးသေးသွားတယ်။ဒါကြောင့်ချစ်တော်ညီမောင်နှမတို့ကျွန်တော်အားပေးချင်တယ်။သင်ရဲ့အသက်တာထဲမှာလေသင်ပြီးနာမှာရှိနေကြီးကိုမောင်နှမတို့ရဲ့အထဲမှာလိုအပ်ချက်များရှိခဲ့ရဲ့။ယုံကြည်သူချင်းချင်းထဲမှာတောင်းမလို့မယုံကြည်သူပဲဖြစ်ဖြစ်ပေါ့လေ။ကွက်လက်လေးတွေရှိနေခဲ့မှာဆိုရင်လိုအပ်ချက်လေးတွေကိုသင်ကမြင်တွေ့ခဲ့တယ်ဆိုရင်ဟာဒီလိုမဖြစ်ရကောင်းလားလို့အဖြစ်မပြောဘဲနဲ့ ဒါကမလောက်ဘူးလားလို့သင်ကသွားပြီးတော့မှဝေဖန်မစောဘဲနဲ့အဲ့ဒီကွက်လက်လေးနေရာမှာငါဘာများဖြည့်ပေးလို့ရနိုင်သလဲရိုးရှင်းသောစိတ်လေးနဲ့သူတို့ဘာရဲ့ကိစ္စထဲမှာသူတို့ဘာလိုအပ်ချက်ထဲမှာသူတို့ဘာလိုအပ်နေတဲ့အကူအညီထဲမှာသင်ကကွက်လက်ဖြည့်ပေးလိုက်တဲ့ဆိုရင်သင်ရဲ့အသက်တာထဲမှာလိုအပ်နေတဲ့ကွက်လက်ကိုလည်းဘုရားကဖြည့်ပေးဖို့တောင်းဝံ့ယူလိမ့်မယ်ဟာလေလူးယာဘုရားနာမှာတာဝန်ကြည့်ပါစေဒါကြောင့်ကိုယ့်ရဲ့အမှုကိစ္စငါအရေးကိစ္စငါအမိသားဆိုအရေးကိစ္စဆိုတာကိုပဲသင်အာရုံစိုက်မျက်မှောက်ပြုဖို့မဟုတ်ဘဲနဲ့သင်ပတ်ဝန်းကျင်မှာ သင်ရဲ့အသင်တော်မှာဘုရားရဲ့အမှုတော်ဆောင်လုပ်ငန်းတည်းမှာသင်နဲ့တူသွားလာနေတဲ့သူတွေအဲမှာသင်နဲ့တူပေါင်းတင်ဆက်ဆံနေတဲ့သင်ရဲ့ခေါင်းဆောင်အမှုတော်ဆောင်သင်ယုတ်စရာအတ္တတာထဲမှာဘုရားရဲ့လူတွေထဲမှာသင်ရဲ့မိသားစုဝင်တွေထဲမှာဘသူပဲဖြစ်ဖြစ်ပါသင်ပေးတော့မှာဘုရားပို့ပေးတဲ့မြတ်သူရဲ့အတ္တတာဒဲမှာဘာများငါကူညီပေးလို့ရနိုင်မလဲအငြင်းရက်မျက်လုံးစွန့်ထားမျက်လုံးဖြန့်ထားပါနားစွန့်ထားပါကြည့်ထားပါအဲ့ဒီကွက်လပ်လေးကိုသင်တွေးလို့ ငါကဘာအကျိုးမှမမြော်လင်းပဲနဲ့ငါ့ကိုအတိမပြုတ်ခံရဖို့ငါ့ကိုဟိုတော့ငုံယူဝမ်းမြောက်ဖို့ငါ့ကိုအထင်ကြီးလေးစားလာဖို့အဲ့ဒါကြီးအကုန်လုံးမပါတဲ့ရိုးရှင်းတဲ့ဖြူစင်တဲ့နှလုံးသားနဲ့သင်ပြည့်ပေးလိုက်တယ်သင်ကူညီပေးလိုက်တယ်သင်ပါဝင်ဆက်ကတ်လိုက်တယ်ဆိုရင်သင်ရဲ့အသက်တာထဲမှာလိုအပ်နေတဲ့ဘယ်သူမှမသိတဲ့ကွက်လပ်ခုနရှုနေအမျိုးသမီးဘယ်သူမှမသိတဲ့ကွက်လပ်ကြီးသူ့မှာရှိနေတာသင်ရဲ့အသက်တာထဲမှာလည်းပဲဘယ်သူမှမသိတဲ့သင်တယောက်တည်းပဲခံစားနေရတဲ့ လို့အချက်တခုကို၊ကွက်လတ်တခုကို၊ကွက်လတ်ကိုဘုရားသခင်ကဖြည့်ပေးဖို့သူတောင်းဝန်ယူပါလိမ့်မယ်။ဟာလေလုယ။ဟာလေလုယ။အဲ့တော့ဒီနေရာမှာကျန်းစာဆက်ပြီးဖတ်မယ်ဆိုရင်ဧလိရှေကသူ့ရဲ့ဂျွန်ဂေယာစီကိုခေါ်ပြီး"ငါတို့တွေသူအခန်းလှုပ်ပြီးတယ်။အခန်းထဲမှာဝင်ပြီးနားတဲ့ခါမှာလဲဘာမှလှုပ်လေသေးမရှိအောင်အလုံးအစိမ့်ပြင်ထားတော့အရာစိတ်ကြေနေတဲ့ဧလိရှေက"အော်ငါ့ကိုသေးချာလေးတို့ရောနော်" ကုန်ပြူပြီးရောမှာ oner လုတ်ပြီးရောမှာအိမ်မှာထားပေးတယ်အကောင်းဆုံးတို့တော့လုတ်ဆောင်ပေးတယ်အဲ့တော့ငါဘက်ကတော့ဗာပေးရင်ကောင်းမလဲအီလီရှေပြန်စင်စစားထဲရောက်ဖြစ်လာပြီနော်ငါဘက်ကတော့ဘာလုပ်ပေးရမလဲအဲ့တော့ဒိယာစီကိုခေါ်ပြီးတိုင်းမနဲ့ငါတို့တို့တစ်ခုပေးကျင်တယ်ဗာပေးရင်ကောင်းမလဲအိမ်ရှင်မျိုးသမီးကိုမီးတယ်ဘာလိုအပ်လဲငါပြောပါငါရှင်ပြန်နဲ့ပဲတွေ့ရမလားဟာတော့ဒီမှာရှိတဲ့အရာရှိအရာခံတွေကတွေ့ပြီးငါပြောပေးရမလားရတယ်ငါပြောလို့ရတယ်အမျိုးသမီးอ่ะအဲ့တာတွေမလိုပါဘူး เกียซามฉิวาเจม่าอမျိုးเน่เวเจม่าဒီနေယာမှာရှိနေတာပြောပါတယ်ဒါပေမဲ့เอลิเชียร์ဆင်းမှာစိတ်แท้မှာ स्पी ချင်တယ်ဒီမျိုးတမိကိုဘာကြောင်းလဲ तू ကဂုံပြုလို့ तू ကကျူဆူလို့ तू မတောင်းဆူပဲနေလုတ်ဆောင်ပေးတဲ့ဖခင်ကိုချစ်တဲ့နှလုံးသားကိုเอลิเชียร์မြင်တဲ့ခါမှာဖခင်ရေကောင်းချီမင်္ဂလာ तू စစ်လုတ်ပေးခြင်းတယ်အဲ့တော့เกียစီကိုမေးချီတော့เกียစီကကျွန်တော်တတိထာမိရာတခုတော့ရှိတယ်အဲ့ဒါကတော့သူရခင်မုန်းတဲ့အရန်オーနေပြီသူတို့မိသားစုမှာကလီကိုကျွန်တော်မတွေ့ရဘူးအဲ့တော့သိကြရတယ်သူတို့ကလီလုချင်နေမှာပဲကလီတော့လိုအပ်နေမှာပဲ အမအီလီရှဲခေါ်ရကျွန်တော်ကြမ်းပိုင်လေးဖက်ကြည့်အောင်အီလီရှဲကလည်းအီမိန်မဖို့အဘယ်ပြူစရာရှိတဲ့နေဟိုမေးပြန်နေရင်ဂီယာစီကအီမိန်မနိုင်ငွေ1456ဖြစ်ပါနေဂီယာစီကအီမိန်မနိုင်တာဓမီမရှိပါသူခင်ပွန်းလဲအိုလာပြီဟုဆိုတော့တဖန်ခေါ်အောင်လော့ဟုဆိုသည့်အတိုင်းခေါ်၍မိမသည်တက္ကဝမှာရပ်နေဤအီလီရှဲကလ Attend ဒီနောင်နှင့်အချိန်ရွယ်စေတော့ခါ ပန်းကိုဖျန်းရလိမ့်မည်ဟုဆိုလင်မိန်းမကအိုးရှင်ဖိဖျားသခင်၏လူ쿠ရောချီမါဂိုမူတာမတုံးပါနှင့်ဟုပြန်ပြော၏ထို့နောက်မိန်းမသည်ပြိတ္တရီကြီး၍အီလီရှဲချင်းချက်သောအချိန်အွယ်ဆီသောအခါတားကိုဖြွားမြင်၏စေတန်ယူမာမာတို့တင်းရပွားတတာထဲမှာ ရှိလို့မရတဲ့မျောလင်းချက်မဲ့နေတဲ့မျောလင်းထားပေမဲ့အဲ့မျောလင်းတိုင်းဖြစ်မလာဘဲနဲ့ဆုံးရှုံးသွားကြရတဲ့အိမ်မက်တွေရှိနိုင်တယ်မျောလင်းချက်တွေရှိနိုင်တယ်အရှောင်းဘီလိုက်တဲ့အရှောင်းဘီလိုက်တဲ့လက်ရှောင်းလိုက်တဲ့အရာတွေရှိနိုင်တယ်ဒီစိတ်တဲ့ကြရတဲ့အချိန်တွေရှိတယ်ဒီဝန်းနဲ့ပက်လက်ဖြစ်တဲ့အချိန်တွေရှိတယ်ဒီအကူကြီးလိုအပ်နေတဲ့အချိန်တွေရှိတယ် ဘုရားသခင်အဲ့ဒါကိုတွေးမြင်ပါလေချစ်တော်မျိုးမတို့တခါလေဘုရားသခင်ငါရဲ့ပြည့်တနာမမြင်တော့ဘူးလားဘုရားသခင်ငါ့ကိုစွန့်ခွာသွားပြီလားငါရဲ့အနာမဘာတစ်ခုမှလည်းမရှိတော့ဘူးငါ့ကိုကုညီပေးမှမတွေ့မရှိဘူးလို့သင်တင်ကောင်းတင်နေလိုက်မယ်ဒါပေမဲ့ချစ်တော်မျိုးမတို့ဘုရားကိုမျောလင့်ပါနော်ဘုရားကိုမျောလင့်ပါတခြားညာဒီပေါ်မှာသင်စိတ်ပြက်ပြီးတော့ကြိပြီးစိတ်ပြက်เสียရအောင်ညီအချင်းရှိကောင်းရှိနိုင်တယ်တခြားညာတို့ကြိပြီးတင်ဘုရားသခင်ဆရာလွဲဖယ်ဆရာအကြောင်းညီအချင်းရှိနိုင်တယ်ဒါပေမဲ့ဘလောက်ပဲအချိန်နေဆိုးပါလိစေခက်ခဲပါလိစေဘုရားတို့ကိုမျောလင့်ပါချစ်တော်မျိုးမတို့ဘုရားတို့ကိုမျောလင့်ပါ အဲ့ဒီမျောလင်းတော့သူတွေကအားပြရလိမ့်မယ်။အားပြခြင်းကတခြားစီကလာမှာမဟုတ်ဘူး။ပဝင်းခြင်းကလာမှာမဟုတ်ဘူး။ သင်ဆာတော်နဲ့အစားတော်တွေကစီးဝါးတွေစီကလာမှာမဟုတ်။သင်လို့ဆောင်တဲ့စီးပွားကြီးလုပ်ငန်းတွေစီကနေသင်ကိုအားပြစီမဲ့ခွန်အားကလာမှာပါ။အားပြစီတဲ့ခွန်အားကဘုရားစီယာပဲလာတယ်။ဒါကြောင့်ဘုရားကိုမျှော်လင့်တော်သူကအစင်မြင်အားပြရသောသူတွေဖြစ်တယ်။ဟာလေလုယာ။ကျွန်တော်ဒီနေ့မှာဘာကိုအတိအထားပြောခြင်းလဲ။သင်လိုအပ်နေတဲ့အကူအညီလိုအပ်နေတဲ့အချိန်မှာသင်ရဲ့နှလုံးသားထဲမှာကြွက်လက်ဖြစ်နေတဲ့အချိန်မှာသင်ရဲ့အသက်တာထဲမှာလိုအပ်ချက်ရှိနေတဲ့အကူအညီလိုအပ်တဲ့အချိန်မှာဘုရားသခင်အမြဲတမ်းတစုံတရာသွားသူကိုပို့ဆောင်ပေး list ရှိတယ်။ဒီနေ့ရှုနေအမျိုးသမီးတို့အတွက်အလိရှေကိုဘုရားသခင်ပို့ဆောင်ပေးတယ်။ တူရဲ့လူအန်နေတဲ့ကွက်လကကိုပြေပြီးဖို့တူရဲ့အတ္တတရမှာတော့မျောလင့်ခဲ့ရတဲ့မျောလင့်ချက်ဘယ်တော့မှမရနိုင်တော့တဲ့မျောနေချက်တခုကိုပြန်လှည့်ပြီးအသက်ဝင်စေဖို့ပြန်လှည့်ကောင်းကြီးဖြစ်စေဖို့ဘုရားသခင်ကအေလိရှေကိုအချိန်မီပို့ဆောင်ပေးတယ်။ရွှေနေမျိုးသမီးတို့တော့စဉ်းစားရင်တော့အချိန်နှောင်းပြီလို့သူစဉ်းစားเสียချောင်ရှိတာပေါ့။တူရဲ့ခင်မွန်းတဲ့အယံအုံနေပြီးဘယ်လိုနည်းနဲ့မှကလေးရနိုင်စရာအကြောင်းမရှိတော့ဘူး။တူအယံလှုံ့ကျင်ခဲ့တဲ့မျောလင့်ခဲ့တဲ့စူးစားခဲ့တဲ့စူးစားခဲ့မှာပဲသူတို့တွေ မညာကဲရကလေးအခုအိုက်ကလေးရစရာကြောင့်ဖြစ်လာတယ်။တဲ့အတွက်ဘုရားသခင်တည်တင်လို့အပ်တဲ့အခြေအနေတိုင်းမှာအသိမွေးဖွာနိုင်မယ့်အရာကောင်းကြီးဖြစ်စေဝံ့အောင်ကဘုရားခင်သူရဲ့လူတွေကိုစစ်လို့ပေးလိရှိတယ်။သူရဲ့လူလို့ပြောရင်ဘုရားလူမှမဟုတ်ပါဘူး။ဘုရားသခင်ကတင်လို့အပ်တဲ့အခြေအနေတိုင်းမှာကုညီပေးမယ်။နော်အသိပညာတက်ပညာရှင်တွေတင်ရဲ့ဝိုင်းဝန်းကုညီပေးနိုင်မယ်ညီကူမောင်နှမတွေ။တင်းငယ်ချင်းအပေါင်းဖော်တွေဘုရားခင်ပြင်ဆင်ပေးပါရစေ။ကျွန်တော်ရဲ့တဒ္ဒတာထဲမှာနော်အတင်းတော်ကကြည်ရှုရတာဖြစ်လို့ကြောင့် ခါနေမှာကျွန်တော်တို့ထုမပေါောက်နိုင်တဲ့အရာလေးတွေရှိတယ်။တချို့နေပေတွေမှာကျွန်တော်တို့မလုပ်နိုင်တဲ့အရာတွေရှိတယ်။ဘာကြောင့်လဲကျွန်တော်ဝိညာဉ်ရေးအပိုင်းပဲသွားတဲ့အခါမှာတချို့တခြားနေပေမှာလုဆောင်ပွင့်ရလုံးကအခက်ခဲတွေကြုံရလိမ့်ရှိတယ်အဲ့ခါမျိုးမှာကူညီဖေးမမဲ့သူတို့ပြားကအမြဲတမ်းအဆက်တဲ့ပို့ဆောင်ပေးလိမ့်ရှိတယ်။အတင်းတော်မှမဟုတ်ပါကျွန်တော်ရဲ့ personal life တဲ့မှာအသက်တာထဲမှာလည်းပဲဒါစုံတစ်ခုအကူအညီလိုအပ်လာပြီးဟေ့ဆိုရင်ဘရားခင်ကိုတော့တာတာတော့မတက်နိုင်ဘူးဘရားခင်ရှိမှမှလက်မြအောင်ရှုံပေးနိုင်မှာဘရားခင်စီတိုးဝင်နိုင်မှာဘရားခင်ကကူညီဖေးမမဲ့သူကိုအမြဲတမ်းပို့ဆောင်ပေးတယ် ဒ ින အလီယာအတွက်အလီယာတယောက်တည်းရှိနေတဲ့အချိန်မှာစိတ်တက်ကြနေတဲ့အချိန်မှာဘီယာကပါလုံးလေဂူထဲမှာအလီယာပုန်းနေတယ်အလီယာကိုခေါ်ထုတ်တယ်မုန်တိုင်းအပြင်းမီးအပြင်းနောက်ဆုံးတုန်ညင်းသောအန္တရာအပြင်းအလီယာထွက်လာခဲ့ပါခေါ်ထုတ်တယ်မင်းမပါလုံးနေတာလေကျွန်တော်တယောက်တည်းဖြစ်နေပြီကျွန်တော်ကိုလိုက်တက်နေတာပရိုဖက်တီကလုံးတက်ခံနေရပြီခုကျွန်တော်တယောက်တည်းကျန်နေပါတယ်စိတ်ပြည့်တဲ့စကားစိတ်တက်ကြတဲ့စကားမမြင်နဲ့နိုင်တဲ့စကားကိုအလီယာကပြောတယ် ဖရားကပါလို့ပေးလေမင်းအတွက်ဆင်းနေဆောင်နေတဲ့သူတယောက်ရှိရသူစီကိုသွားပါလေတုန်ရတဲ့အီလီရှေရှိတဲ့နေရာကိုဆင်းလှပြောမှာဝိယုံကိုတင်စီပြောမှာဖရားရဲ့သူရဲ့ပိတ်တဲ့နော်နှစ်ဆကိုတင်စီပြောမှာအီလီယဒေလောကတွေကခြိဆောင်ခြင်းမတိုင်ခင်တခြားလုံးမှာအီလီရှေကထချက်မကွာလိုက်ရတော့ခွင့်ရှိတယ်။အီလီယတယောက်တောင်မဟုတ်တော့ဘူးအတိຈန်တဲ့သူမဟုတ်ဘူးသူရဲ့နောက်မှာထချက်မကွာလိုက်မယ်အီလီရှေကိုဖရားကပြစင်ထားပေးတယ် Hallelujah ရှုနေမျိုးသူအမျိုးသမီးရဲ့အသက်တာထဲမှာလိုအပ်ချက်တွေအီလီရှေကိုထောက်ပံ့ခြင်းအပြင်ပို့ဆောင်ပေး။အီလီရှေအသက်တာထဲမှာလိုအပ်ချက်များအတွက်သူသွားတဲ့ခရီးလမ်းမှာအဆင်ပြေစေဖို့ဂီဟာစီကိုဘုရားသခင်ထောက်ပံ့ပေးတယ်။ဘုရားသခင်မြေရန်သူ့ရဲ့လူတွေကိုပြင်ဆင်ပေးလိရှိတယ်။သင်ကိုထောက်ပံ့ဖို့သင်ကိုပြုစုဖို့သင်ရဲ့သင်ကိုဝင်းပေးဖို့သင်ကိုကောင်းချီးဖြစ်စေဖို့ရလုံကဘုရားသခင်ဒီကောင်းချီးမင်္ဂလာဖြစ်နေဘုရားသခင်လူတွေကိုအထုံးပြူတယ်ချစ်တော်ညီကိုမောင်မတော်။အဲ့ဒါကိုမြင်တတ်ဖို့ဖြစ်တယ်။ဒါကြောင့်မှာအဲ့ဒီလူတွေထဲမှာယုံကြည်သောသူတွေပါတယ်လို့ယုံကြည်သောသူတွေပါပါ ကျမ်းစာရတဲ့တိုင်းထဲမှာကြည့်မယ်ဆိုရင်အများကြီးတွေ့ရတယ်เนาะဘုရားခင်ဗျာ။ဗာဗလုန်ရှင်ဘီံကိုအသွုံပြူတာလို့ဘုရားကမသိတဲ့ရှင်ဘီံတွေကိုအသွုံပြူပြီးတော့မှဘုရားကသူ့ရဲ့လူတွေကိုကောင်းချီးဖြစ်စေတာဖြစ်တယ်။အာမင်။အဲ့တော့နောက်ဆုံးလူတွေကိုအသွုံမပြူဘူးဆိုရင်တော့မှဘာလုပ်လဲဘုရားကအေလိယျာကိုကြီးအာတွေကိုဆေလွှတ်ပြီးတော့မှเนาะတွေးမွေးခိုင်းတယ်။လူကိုအသွုံပြူဖို့ မင်းရတဲ့အယက်ဒီတာရောက်နေရင်တော့မှဘုရားကတိတ်ဆံလို့အုံပြူပြွားမှထောက်ပံ့ပေးတဲ့ဘုရားဖြစ်တယ်ဘုရားနာမှာတာယူပုံးချပါစေ။ဘာကိုပြောချင်နေတာလဲ။ဘုရားကတဲ့ကိုအယံစိတ်ဝင်စားတော့ဘုရားဖြစ်တယ်။တင်တယောက်တည်းအထီးကျန်နေရတာမဟုတ်ဘူး။တင်တယောက်တည်းစိတ်ပြတ်နေရမှာအဲစိတ်ပြတ်တဲ့ချိန်မှာပဲဘုရားကတင်နဲ့အတူရှိတယ်ဆိုတော့ကျွန်တော်ဒီနေ့အားပေးချင်တယ်ဖြစ်တယ်။ဟာလေလုယာ။ဘုရားနာမှာတာယူပုံးချပါစေ။အဲ့တော့ဒီညမှာအမျိုးသမီးရဲ့အထဲမှာရှိနေတယ်။ရှုနေမျိုးသမီးထဲမှာရှိနေတယ်။နာကျင်မှုနာကျင်မှုတခုကိုတွားပြီးတွေ့ရတယ်။အဲ့ဒါပါလဲဆိုရင် နော်အင်းစချက်မှာအီလီရှေကလည်းတင်းတိနောင်နှစ်အချင်းအရွယ်စိတော့ခါသားကိုဖျံရရလည်မြေဟုဆိုနေရင်မိမှန်ကအိုးရှင်ဘုရားသခင်ရလူအရန်ကိုလန့်ဖြတ်သွားတယ်구ရကျွန်မကိုမှုတာမသုံးပါနဲ့တဲ့မှုတာလို့ဒီနေရာမှာရေးထားတယ်ဒါပေမဲ့အင်္ဂလိပ်ကျစာတဲ့မှာဆို misleading နဲ့ကျွန်မကိုတခြားနေရာကိုလမ်းချော်မသွားစေပါနဲ့တနည်းအဖြစ်မျောလင်းချက်နော်မဟုတ်တဲ့မျောလင်းချက် false hope မောင်ရွေးနဲ့မျော်လင့်ချက်ကိုကျမအောင်မပေးပါနဲ့ကျမအိမ်မျော်လင့်ချက်ကြီးကြောင်းနာကျင်နေခဲ့ရတယ်အချိန်နေရှိတယ်လို့သူကပြောလို့နေတာမောင်ရွေးနဲ့မျော်လင့်ချက်မျိုးကျမအောင်မပေးပါနဲ့ဘာကြောင့်လဲအဲ့ဒီမျော်လင့်ချက်လေးနဲ့သူဘဝကိုဖျက်ဆီးခဲ့ရတာလေဘယ်တော့မှတာယာမလဲဘယ်တော့မှတာယာမလဲဒီကလေးကိုရချင်တော့နှလုံးသားနဲ့သူဘဝမှာနှစ်ပေါင်းများစွာဖျက်ချော်ခဲ့ရတယ်နောက်ဆုံးသူရဲ့ခင်မုန်းတဲ့တော်အိုးသွားပြီအရန်အသက်ကြီးပြီးအိုးသွားပြီဘယ်တော့အောင်လဲဆိုရင်နော်နှောက်ဆက်ဖက်မဲဆိုရင်နော်ကလေးကို အင်ပေါ်ထက်တော်မှမတည်နိုင်တဲ့အရွယ်ဖြစ်နေပြီ။အမျိုးသမီးကသူ့ကလေးတော့နောက်ဆုံးသွားတဲ့ခါမှာတေသွားတဲ့ခါမှာအပေါ်ထက်ကိုသူယူဆောင်သွားတယ်။သူ့ရဲ့ခင်မုန်းတယ်။နော်အဖေဖြစ်သူကမမနိုင်တော့မမနိုင်တော့တော့တော့အောင်ကိုခံနာကအာနေနေတဲ့အခြေအနေဖြစ်တော့ညာလေးပဲ။ဘုရားခင်ကတာသမီးရတော့ယရဏ။တာသမီးရပွင့်အောင်လို့ကဘုရားခင်ကကောင်းချီးပေးတယ်။အဲ့တော့ဒီမျိုးသမီးကသူ့ထဲမှာနာကျင်မှုရှိတယ်အဲ့ဒါကဒီမျော်လင့်ချက်လေးနဲ့သူနေလာခဲ့တာ။အခုတော့အဲ့မျော်လင့်ချက်လေးကဝေဝါးသွားပြီးပျောက်ကွယ်သွားပြီး pero ma phit mla nai dai nor bu lo thin ne aya chao tu na long thar de ma tmi mi tmi mi lang chuan bi na chin ne ya ria xi de tmi a phi tu saip pjet ni de da ba mai ba phi le phaya thakin ko tu ye ain de ma nia pe de phaya ye lu ko tu ye ain de ma nia pe de phaya thakin a lo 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 ya me athak kan ko tu pjin sin lai chin chao မှန်ကန်စွာရွေးချယ်ခြင်းကြောင့်တနည်းအားဖြင့်အဲ့ဒီစိတ်ပြည့်ခြင်းအလေသေးမှဘုရားသခင်ကိုနေရာပေးမိရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီစိတ်ပြည့်ခြင်းကိုဘုရားသခင်ကတာဝန်ယူရတယ်။ hallelujah ချစ်တော်မျိုးမှတို့အလိရှေတို့ပြင်ဆင်တဲ့အခမ်းအကကျွန်တော်စဉ်းစားကြည့်တယ်ဒီခမ်းလေးကသူဆက်ပြောင်းမှမပြင်းစင်မင်းရဲ့ယက်တန်တာအခမ်းလေးဖြစ်ကောင်းဖြစ်နိုင်တယ်ဒီခမ်းလေးကိုသူအပြီးတတ်ဖို့ရအောင်လို့ကသူပြင်စင်ပြင်စင်ပြီးမှအလိရှေကိုအဲခမ်းထဲမှာနေရာထားတယ်တနည်းအားဖြင့်ကျွန်တော်စဉ်းစားကြည့်တယ်နော် ဒီခန်းလေးကိုဒီအိမ်ကိုဆောက်တဲ့အခါမှာသူမှာယူပါုံမျှော်လေးချက်ရှိမှာပဲအိမ်မလေးရှိမှာပဲငါတို့ကလေးလေးရလာရင်တော့ဒီခန်းလေးမှာထားမယ်ဆိုတော့မှအဲ့ခန်းအဲ့ခန်းလေးကိုပြင်ဆင်ဖို့စူးစမ်းရင်းနဲ့မှာကလေးမရနိုင်တော့အကြောင်းကိုသူတဖြည်းဖြည်းနားလည်လာတဲ့အခါမှာအဲ့ခန်းကိုလည်းသူဆက်မပြောင်းကြတော့ဘဲနဲ့ထားထားတာဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်။ဒါပေမဲ့အေလီရှေရောက်လာတဲ့ချိန်မှာတော့ဘုရားသခင်အထုံးပြနေတဲ့သူဘုရားသခင်ဒီလူနဲ့ပါနေတယ်ဘုရားဒီအိမ်ထဲကိုရောက်နေတယ်ဆိုတော့ तू ကောင်းကောင်းသဘောပေါက်တော့အဲ့ဒီဘုရားသခင်ရဲ့အတူရှိခြင်း presence မျက်မှောက်တော့ခြင်းဝင်နိုင်ဖို့ရအောင်လုံကမပီးပြတ်သေးတဲ့ သူဆောင်းဆောင်လာရတယ်သူမျောလင်းချက်မဲ့ပြီးပြစ်ထားလိုက်တဲ့အိမ်မက်ထားထားတဲ့ဒီအိမ်ခံလေးကိုပြန်လှည့်ပြီးအပြီးသတ်လုံးဆောင်တယ်။ hallelujah တင်းဘောအပ်တဲ့နေရာမှာမျောလင်းချက်မရှိတော့တဲ့စူတောင်းချက်တွေများရှိခဲ့ရဲ့။တင်းလက်ရှော့ထားတဲ့အိမ်မက်တွေများတင်းသက်တဲ့နေရာမှာရှိခဲ့မယ်ဆိုရင် ဒီတဲ့တတော့မဖြစ်နိုင်တော့ပါဘူးဒီဘွားတော့င่าတက်တာတည်းမှာဒါမျိုးတော့င่าမြှော်လင်းလို့မရနိုင်တော့ပါဘူးဆိုပြီးတော့မှជីကြီးမမတင်မျော်လင့်ပြီးတော့မှအဲ့ဒီမျော်လင့်မလာလို့စိတ်ပြက်နာကြီးဝမ်းနဲ့ကြေကွဲရတဲ့အရာများရှိခဲ့မယ်ဆိုရင်အဲ့ဒီစိတ်ပြက်မှုတွေကြားထဲမှာဘုရားသခင်ချိန်ဝင်လို့ရမယ်အခန်းကိုယခုချိန်မှာသင်ပြစင်ကြည့်ပါဘုရားကိုနေရာပေးကြည့်ပါအဲ့ဒီစိတ်ပြက်ခြင်းထဲမှာအဲ့အိမ်မက်တွေကြားထဲမှာဘုရားသခင်နေလို့ရမယ်နေရာတစ်ခုတင်ပြင်ဆင်ကြည့်ပါဘုရားသခင်ကိုနေရာပေးကြည့်ပါ အစ်ဒီခန်းလေးကနေအောက်ဝင်နေမြေကနေဆီထလာလိမ့်မယ်။အခုရွှေနေမျိုးသမီးသူကလေးတွေပြစင်ထားတဲ့ခန်း၊သူကလေးတွေညှော်မင်းထားတဲ့ခန်းဖြစ်ကောင်းဖြစ်နိုင်မယ်။အဲ့ဒီညှော်နေချက်ဆုံရှုံသွားတဲ့ခါမှာဖခင်ရဲ့လူအဲ့ဒီခန်းထဲမှာနေအပေးလိုက်တဲ့ခါမှာအဲ့ဒီခန်းထဲကနေပြိုးမဖခင်သူတွေပြန်ပြီးတော့မှသူညှော်လင်းထားတဲ့ကလေးယတနာ၊သာသမီယတနာကိုပြန်ပြီးတော့မှပြီးရေဆိုတော့တွေ့ရတယ်။ဟာလေလုယာ။ဒီမျိုးသမီးရဲ့ဘဝအသက်တာထဲမှာ အပြင်ကနေကြိမယ်ဆိုတော့ပြည့်ပြည့်စုံတဲ့မြို့သမီးဖြစ်တယ်။ဒါကြောင့်လဲရှင်နေမျိုးမှသူဒီအထင်ကြီးရှိတော်မြို့သမီးဖြစ်တယ်။ငွေကြေးပိုင်းအားဖြင့်အမတန်ပြည့်စုံတော်သူဖြစ်တယ်လေကျွန်တော်နားလည်လို့ရတယ်။သူရဲ့ခင်မွန်းတဲ့ရှိတယ်။နော်အစီခံနေရှိကြတယ်။ဟာအားလုံးပြည့်ပြည့်စုံပြီးတော့မှကျွေးဝချမ်းသာပြီးနှစ်ယောက်တည်းပျော်ရွှင်စရာလို့ထင်စရာအကြောင်းရှိပေမဲ့သူရဲ့နှလုံးသားထဲမှာအပြင်ဘက်ကကြိလိုက်တော့လှပခြင်းနဲ့စုံလင်ခြင်းပြည့်စုံတယ်လို့ထင်ပေမဲ့အတွင်နှလုံးသားထဲမှာသူရဲ့နာကျင်မှုတွေ၊အိုးသူရဲ့မျောလင်းကျဲမဲ့ခြင်းတွေ၊အိုးစိတ်ပြတ်မှုတွေလက်ရှော့ရှုံးပိထားတာ အရုပ်ဘုရားသခင်ကအဲ့ဒီဆုံရှုံသွားတဲ့အိမ်မက်တို့ဘုရားသခင်မြင်တယ်ဘုရားသခင်မြင်တယ်။ तू မှန်ကန်စွာလုံဆောင်နိုင်တဲ့အရာကဘာလဲဆိုရင်ဘုရားကျင့်လို့ရမနေရခုကိုနေ့ရက်တစ်ခုကို तू ပြင်ဆင်လိုက်နိုင်ခြင်းဖြစ်တယ်။ဒါကြောင့်ချစ်တော်ညွန်မွန်မှာတို့သင်ရက်သက်တာတဲမှာဘုရားကျင့်လို့ရမနေရတခုပြင်ဆင်ပါအဲ့ဒီအိမ်မက်တည်လက်しょရှုံပေးသွိုင်းရာဒီအားလုံးကိုဘုရားသခင်ပြန်လဲပြီးပေးရလိမ့်မယ်။ပြန်လဲပြီးအသက်မွေးဖွားစီဓိမဟာလေးလုယားဒီနေ့မှာသင်ပွားအသက်တာတွေမှန်ကန်တဲ့ရွေးချယ်မှုကိုပြုဖို့ရန်အတွက်ဖြစ်တယ်။အဲ့ဒီမှန်ကန်တဲ့ရွေးချယ်မှုကဘာလဲစိတ်ပြည့်ခြင်းညီကြဲမှာဘုရားသခင်ကခေါ်ပေးလိုက်ပါ တဲ့အလှုပ်တွေသင်စိတ်ပြတ်နေသလားသင်ရဲ့ခင်မွန်တွေကြောင့်သင်စိတ်ပြတ်နေသလားသင်ရဲ့ဇနီးတွေကြောင့်သင်စိတ်ပြတ်နေသလားသင်ရဲ့မိသားစုသင်ရဲ့တာသည်တွေကြောင့်စိတ်ပြတ်နေသလားသင်ရဲ့စီးပွားရေးလုပ်ငန်းတွေကြောင့်စိတ်ပြတ်နေသလားဒီနိုင်ငံရေးအရေးကိစ္စကြောင့်သင်စိတ်ပြတ်နေသလားအဲ့ဒီစိတ်ပြတ်ခြင်းနေကြတယ်မှာဖခင်ကိုတော့အလှုပ်လှုပ်ပါကုတော့ကိုနေရပေးပါ ကျွန်တော်ရဲ့အသက်တာမှာအလုပ်လုပ်ပါကျွန်တော်ရဲ့မိသားစုမှာအလုပ်လုပ်ပါကျွန်တော်မတက်နိုင်ဘူးကိုရောတက်နိုင်တယ်ဒါကြောင့်ကိုရောကိုသားနေရပြီပါသမီးနေရပါတယ်ဘုရားသခင်ချင်းဝလို့ရမယ်ဘုရားကအလုပ်လုပ်လို့ရမယ်အထက်ကန်းကိုသင်ပြည့်စင်နေဆိုရင်ဒီနေ့အဲ့ဒီဆုံးရှုံးမှုတွေကြားရရင်ဘုရားကပြန်လိမ့်ပြီးအသိမွေးဖွာစေလိမ့်မယ်အဲ့ဒီစိတ်ပျက်စရာအကြောင်းတွေထင်ကရဘုရားကိုချီးစွော်ချီးမွမ်းစေအောင်မွေးဖွာစေလိမ့်မယ်ဟာလေလုယာအငယ်အငယ်ဆက်ခွန်မှာပါတွေးရလဲໂຕ now မိမသည်ပိဒ္ဒရေယူရဲ့ Eli She ချင်းချက်တော့အချင်းအယွယ်စိတ်တော့အခါသားကိုဖွားမြင်လိဟာလေလုယာ อิลิเช่พาပြောလဲ নাও နှစ်ဒီ chainId ရောက်တဲ့ခါမှာဒီကလေးကိုမင်းရဲ့ကလေးကိုမင်းမြင်ရလိမ့်မယ်ညီကမောင်မတို့ညီကမောင်မတို့ဒီနေ့တင်ရဲ့တက်တာထဲမှာစိတ်ပြက်เสียချင်နေရခုကြုံနေရတယ်ဆိုရင်ကျွန်တော်ဒီနေ့ကနေโปรเฟตပြုတ်ကျင်တယ် নাও နှစ်မှာတင်းရဲ့တက်တာထဲမှာသင်စိတ်ပြက်เสียချင်နေရခုကြုံနေရတယ်ဆိုရင်ကျွန်တော်ဒီနေ့ကနေโปรเฟตပြုတ်ကျင်တယ် নাও နှစ်မှာတင်းရဲ့တက်တာထဲမှာသင်စိတ်ပြက်เสียချင်နေရခုကြုံနေရတယ်ဆိုရင်ကျွန်တော်ဒီနေ့ကနေโปรเฟตပြုတ်ကျင်တယ် নাও နှစ်မှာတင်းရဲ့တက်တာထဲမှာသင်စိတ်ပြက်เสียချင်နေရခုကြုံနေရတယ်ဆိုရင်ကျွန်တော်ဒီနေ့ကနေโปรเฟตပြုတ်ကျင်တယ် নাও နှစ်မှာတင်းရဲ့တက်တာထဲမှာသင်စိတ်ပြက်เสียချင်နေရခုကြုံနေရတယ်ဆိုရင်ကျွန်တော်ဒီနေ့ကနေโปรเฟตပြုတ်ကျင်တယ် নাও နှစ်မှာတင်းရဲ့တက် Hallelujah ။တင်ရဲ့မျော်လင့်ချက်တွေနောက်နှစ်မှာမွေးဖွားလာလိမ့်မယ်။တင်ရဲ့မျော်လင့်ချက်တွေမကြာခင်မှာမွေးဖွားလာလိမ့်မယ်။တင်ဆုံးရှုံးသွားတဲ့အိမ်မက်တွေမကြာခင်မှာအကောင့်တွေပေါ်လာရလိမ့်မယ်။တင်လက်ရှော့ထားတဲ့အရာတွေဘုရားသခင်ပြန်လဲပြီးတင်ကိုပြန်ပြီး restore လုပ်ပေးလိမ့်မယ်။ပြန်ပြီးထည့်ပေးလိမ့်မယ်။တင်အိုးတင်ဘယ်တော့မှမျော်လင့်ချက်မရှိတော့ဘူး။ဒီအရာကတော့လန်းဆုံးသွားပြီလို့ထင်တဲ့အရာကလည်းဘုရားသခင်လန်းပြန်ဖွင့်ပေးပြီးတော့မှတင်ရဲ့ဘဝသရာကိုပြန်လဲပြောင်းမှာဘုရားသခင်ဒီကောင်းချီးပေးလိမ့်မယ်။ကျွန်တော်ဒီနေ့ကနေ prophet ပြုချင်တဲ့ချက်တော်ညူမောင်မတို့။ထိုကောင်းချီးလာသည်တင်ရဲ့မိသားစုပေါ်မှာတက်ရောက်ပါစေ။တင်ရဲ့တက်တာတွေမှာတက်ရောက်ပါစေ ဘာဖြစ်နေမှာစပီဖက်ကြည့်မယ်ဆိုရင်ရှုံးနေမျိုးသမီးကလေးရလာတယ်ချစ်စရာကောင်းတဲ့ကလေးလေးဖြစ်တယ်တူတီးတရတာပြောတတ်တဲ့အချိန်ကာလမှာတနည်းကြတော့ကလေးကကျွန်တော်ခေါင်းနာတယ်အသာရဲ့ခေါင်းနာတယ်အသာရဲ့ခေါင်းနာတယ်ဆိုပြီးတော့မှအဲခေါင်းနာတယ်ဆိုစက္ကလုံလေးပဲပြောပြီးတော့မှအဖေရဲ့ယင်ဝင်တယ်မှာရောက်လာတယ်အဖေကဟာဒီပုံစံဆိုတော့မှဖြစ်တော့ဘူးသူအမေစီခေါ်သွားပါတော့ခေါ်သွားပြပါအောင်ဆိုပြီးတော့မှအစီခံတယောက်ကိုခိုင်းတော့တယောက်ကနေပြီးတော့မှကလေးကို နော်မခင်စကောဒါပီမခင်ရင်ကုန်တဲ့ရောက်တဲ့ချိန်မှာကလီကမခင်ရင်ထဲမှာပဲစုံပါသွားတယ်။ညွှတ်နေမျိုးသမီးနှလုံးသားထဲမှာဘယ်လောက်ကြီးခွဲလိုက်မလဲ။နှစ်ပေါင်းများစွာမှတ်လာခဲ့တဲ့အိမ်မက်လေးအကောင့်ထဲပေါ်လာတဲ့ချိန်မှာနှစ်ပေါင်းနှစ်ပေါင်းများစွာ तू လက်ရှော့ရှုံပေးထားတဲ့အရာလေးဘယ်တော့မှမဖြစ်နိုင်ဘူးလို့ထင်တဲ့အရာလေးကဖြစ်လာပြီ။ဘယ်လောက်မှမကြားသေးဘူး။အခုစုံရှုံရပြန်ပြီ။ပြန်ပြီးတော့မှလက်လွတ်စုံရှုံရမယ့်အနေထားဖြစ်လာပြီ။နှလုံးသားရဲ့ဘယ်လောက်နာကျင်မလဲ။ကြီးခွဲရမလား။ ယံနာကြည်ကြွက်ဒါမဲ့သူဘာလုပ်လဲသိလားလုဆောင်တဲ့ယာလီကအရန်ကောင်းတယ်အငွေ27 20ကိုဖက်ချီအောင်အမိဒီမြူယိုးပေါ်သူတဲ့၍အလောင်းကိုဘုရားသခင်လူအ í ကဒင်ပေါ်မှာထားပြရင်ဓားကိုပိတ်ခဲ၍သွားလိမ့်ခင်မွန်ကိုလည်းခေါ်၍အချနှုတ်ဒီဘုရားသခင်လူထန်တို့ပြေး၍တပံပြန်လာအောင်မြည်လူလင်တယောက်ကိုမြင်းတစည်းကိုထဲလိုက်ပါဟုဆိုလျင်အမျိုးသမီးကဘာလုပ်လဲသူ့လက်ထဲမှာယောက်လာတဲ့ အမြန်ချစ်စရာကောင်းတဲ့သူဘယ်တော့မှမမျောလင်းခဲ့တဲ့အိမ်မလေးနော်တားလေးအခုဆုံးပါသွားတဲ့ချိန်မှာ तू ပြစ်တင်စရာအများကြီးရှိတယ်။ဟာဘာကြောင့်ဒီလိုဖြစ်တာလဲဒီကလေးကိုဘာလို့လှုပ်တာလဲဒီကလေးကိုဘာလို့ကြိတာလဲဒီကလေးဘာကြောင့်ခေါင်းတာလဲ तू ပြုတ်ကျလို့လားမြောင်းတွေကျလို့လား तू တယောက်ကရိုက်လိုက်လို့လားဘာလို့လဲဝါဝါဦးဝါ तू ထမလို့ဘူးချက်ချင်းပဲ तू သဘောပေါက်တယ်ဒီကလေးကိုပြီးတဲ့ तू ကဖ я ဖြစ်တယ်ဒီကလေးကိုရခဲ့တာအထက်ကန်းမှာ ပြောင်းကဂတိတော်အပြင်ရခဲ့တာဖြစ်တယ်အဲ့တော့သူပါလို့လေဒီကလေးကိုပြီးခဲ့တဲ့ဂတိတော်ပြီးခဲ့တဲ့စီးစင်းရအသက်ဖြစ်စေခဲ့တဲ့အဲ့ဒီအသက်ခံကိုဒီကလေးကိုချီပြီးတော့ပြန်ပြီးတွားပြီးတော့မအနန်လေအနန်နေကျွန်တော်အားပေးခြင်းတယ်တင်းရအသက်တာထဲမှာလမ်းခုလက်မှာတင်းရအိမ်မက်တွေဆုံးရှုံးခဲ့တယ်ဖခင်ကကောင်းချီးပေးလို့တင်းတဆုံးတခုကိုလှုပ်ခွင့်ရလာတယ်အဆင်ပြေလာတယ်ဒါပေမဲ့မထင်မပဲနဲ့ခက်ခဲမှုတဆုံးတခုဂျုံတွေ့ရတယ်ဆိုရင် พระองค์กับอาจารย์ไปดาเลยพี่น้องอ่ะไปพี่อีกขู่จ้าพระองค์เปลี่ยนอยู่ด้อมแม่ตะบอลาพระองค์ยัง widetilde ตาမျိုးดามหมองยังฮะงาดิโรอะแกแก้ผิดนี่งากุญีปองกว่าลูกเบ้มาชื่อไอ้ลูกတွေไล่ไปไอ้กุญีตองตาမျိုးตีนหลบบ่หม่อมเพเน่ သင်ကိုဖြစ်ပွားစေတဲ့အဲ့ဒီအိမ်မက်တွေကိုအကောင့်ထဲပေါ်ပေးတဲ့အစ်စ်မွေးဖွားစေခဲ့တဲ့အသက်ဖြစ်စေခဲ့တဲ့မူလအရက်ဖြစ်တဲ့အထက်ခန်းစီကိုပဲပြန်ပြောင်းသွားမှုဖြစ်တယ်။တနည်းအားဖြင့်ဘုရားရဲ့ခြေတော်ရင်းစီကိုပဲပြန်ပြောင်းသွားမှုဖြစ်တယ်။အဲ့ဒီအိမ်မက်တွေကိုထွေးပွင့်ရင်းနဲ့အဲ့ဒီနာကျင်မှုတွေကိုထွေးပွင့်ရင်းနဲ့အဲ့ဒီခက်ခဲမှုတွေ၊အိုးဆုံရှုံမှုတွေကိုထွေးပွင့်ရင်းနဲ့မှရိုးရိုးသားသားဘုရားသခင်ရဲ့ခြေတော်ရင်းအထက်ခန်းစီကိုပြန်ပြောင်းသွားပြန်တဲ့အတွက်ဖြစ်တဲ့ချတော်ကြီးကိုမှမတော်မမှားလို့ကတင်းပေါ်မှာတင်လိုက်တယ်။တက္ကားပိပြီပြန်ဆင်းလာတယ်။ပြီးတော့သူ့ရဲ့ခမုန်းတဲ့စီကိုတောင်းတယ်။ဟေးခမုန်းတဲ့ ငါတို့လူတယောက်ကိုပြင်ဆင်ပေးပါ။မြင်းကိုမြင်းကိုပြင်ဆင်ပေးပါ။ငါဖះရလူရှိတဲ့နေရာငါသွားမယ်။ပြီးရင်ငါပြန်လာခဲ့မယ်အဖေလူနဲ့။ပြောတယ်။ "तू ရဲ့ခင်မွန်းတဲ့ဆီက तू တောင်းရရပါလေ။မြင်းဒီကောင်နဲ့လူတယောက်ကို तू တောင်းတာ။သဘောပေါက်တယ် तू ။နောက်ထပ်ကလေးတယောက်ကို तू မတောင်းဘူး။နောက်ထပ်ဖြစ်လာမယ့်အရာဒီကလေးကိုပြုစုနိုင်နေဆရာဝန်လိုက်မခေါ်ခိုင်းဘူး။" သူသဘောပေါက်တယ်ဒီလူစီကရမဲ့ရသည်ဒီလောက်ပမာဏပဲဖြစ်တယ်မြီးတောင်နဲ့လူတစ်ယောက်ပဲသူပြီးနိုင်နေလဲဆိုတော့သူသဘောပေါက်တယ်သူရခွန်မုန်းတယ်ပြီးနိုင်နေပမာဏတော့တခါလေးကျွန်တော်တို့ကကျွန်တော်ဘေးနှာမှာရှိရသူတွေပြီးနိုင်နေပမာဏတဲ့တာလုံးဆိုတာတောင်းကျင်ကြတယ်တင်တောင်းအမယ်ရာလူတွေစီရမဟုတ်ဘူးเนาะဘုရားတခေစီရဖြစ်တယ်ဒီမြို့တမိကကောင်းကောင်းနားလဲတယ်သူခင်မုန်းတယ်ဆီရရဗာရမလဲလူနဲ့မြီးပဲရမအဲ့ဒီပြချာသူလူနဲ့မြီးပဲသူတောင်းတယ်ကြံတဲ့အရာကဒီကလေးကိုပြန်လဲအသက်ရှင်စေနိုင်တဲ့ဘုရားသူရအောင်ရှာမယ်အဲ့ဘုရားကိုပဲသူတောင်းမယ် ဒါကြောင့်ချသောညွန်မှောင်မှဒီချိန်မှသင်ခက်ခဲဖြစ်နေရဆိုရင်လူတွေစီမှာလိုက်ပြီးမျောလင့်မိနေတဲ့စိတ်လေးများရှိနေခဲ့မယ်ဆိုရင်အခုသင်ရအာယုံကိုသင်ရမျောလင့်ချက်တွေကိုဘုရားသခင်စီကိုပြန်လှည့်ရအောင်။ငါရဲ့နီလာဘယ်နီလာအဖြစ်ဝင်ဝင်ဝင်လာမလဲ။ဘယ်နီလာအဖြစ်ငါအဆင်ပြေမလဲဆိုတာကိုကြည်တာတည်းဘုရားသခင်ကိုတော့ကိုပဲပြောင်းချိပါရတယ်။ကိုတော့ပဲကျွင်းဝေးပါ။ကိုတော့ပဲလမ်းပြပါ။ကိုတော့ပဲဆက်ပြီးအဒီကိစ္စကိုလုဆောင်ပါ။တမိမတတ်နိုင်ဘူးဒါမတတ်နိုင်ဘူးဘုရားသခင်ရှိမှမှ။ယူသားဆိုတာဒီနေ့ဝင်လာဖို့ရယ်တိုးဝင်ဖို့ရတော့ကျွန်တော်နော်။ အလုံးကိုကျွန်တော်နှိုးစော်ခြင်းပါတယ်ဒီတော့ဒီအမျိုးသမီးကဖခင်ရဲ့လက်သေးကိုပဲဒီကလေးကိုပြန်အပ်လိုက်ပြီးတော့ဖခင်လူရှိတဲ့နေရာထွက်လာခဲ့တယ်အဲ့တော့သူဘာတွေ့ရလဲအငယ်25အငယ်25 26 29 88ကိုကျွန်တော်ဖတ်ခြင်း ਨੇ ခီးသွားပြီးဘုရားသခင်ဤလူရှိရာကရမေလတောင်ပေါ်သို့ရောက်ဒီကိုဘုရားသခင်ဤလူသည်အဝေးကမြင်တော့ခါမိမိကြောင့်ကြီးဟာရှိကိုခေါ်၍ရှုနေမျိုးသူမိမလာဤတင်ပြ၍ခီးဥချိုပြူလျင်ပြူပြေးလျင်ကိုတိုင်းမာဤလောခင်ပေါ်မာဤလောသူငယ်မာဤလောဟုဆီလှွေ၍မေးစီတော့မိမကမပါဤဟုဆို၏ဤလူရှေအလှမ်းတွေ့ရတယ်ဂျိဆုတော်ချင်းမွမ်းစရာကောင်းတဲ့ရာကလေ ဒီ issue เนี่ยအမျိုးသမီးခီးပြန်ပြုတ်တဲ့လန်ခီးကဖခင်လူရှိတဲ့အရက်ကဘယ်နေရာမှာလဲဆိုတော့ကရမေလာတောင်ဖြစ်တယ်ကရမေလာတောင်ဖခင်လူကဘယ်နေရာမှာရှိနေလဲကရမေလာတောင်ပေါ်မှာရှိနေတယ်အဲ့တော့ဒီအမျိုးသမီးခြေချလိုက်တဲ့ညသူဥတီလိုက်တဲ့အရက်ဒီကရမေလာတောင်ဘက်ကိုဥတီတယ်အဲ့ကရမေလာတောင်ကိုဥခြေချတယ်ဘာကြောင့်လဲအဲ့နေရာမှာဖခင်လူရှိလို့ထူဆန့်အောင်ဝေးအောင်ကောင်းတဲ့အရာကအဲ့ကရမေလာတောင်က သူစံတော့ပြန်ထခဲ့တယ်။နမေလခနာနဲ့အပြေပေးခဲ့တော့တောင်ဖြစ်တယ်။ဘာလာပရော့ဖက်တီနဲ့အလီယာနဲ့ဘေဖင်ရကအသက်ရှင်တယ်လေဆိုတော့ကိုရှင်ပြန်ခဲ့တာကအဲ့တောင်ပေါ်မှာဖြစ်တယ်။ဘာလာပရော့ဖက်တီကအကုန်လုံးအော်ဟစ်ပြီးတဏီကုန်ပြီးမှဘာမှဖြေသံထူသံမကြားရဘဲအလီယာကရစ်ပလင်ကိုတင်ရေကိုလောင်းရစ်ကောင်ကိုတင်ရေကိုလောင်းပြီးတော့မှ အတက်ရှင်သောဖရားကိုအော်ဟစ်လိုက်တဲ့အခါကောင်းကင်ကမီးကျပြီးငါကထရာဖရားဖြစ်တယ်အသက်ရှင်သောဖရားဖြစ်တယ်။အယကသိန်းကိုတက်ဆွမ်းနိုင်သောဖရားဖြစ်တယ်ဆိုတော့မီးနဲ့ထုခဲ့သောတောင်ဖြစ်တယ် အောင်ဝဲကိုရရခဲ့တော့တောင်ဖြစ်တယ်။အောင်မြင်ခြင်းကိုရရခဲ့တော့တောင်ဖြစ်တယ်။အဲ့ဒီပြင်ပါဖြစ်လေ။သုံးနှစ်ပတ်လုံးမိုးခေါင်ခဲ့တဲ့အချိန်လေးမှာအဲ့ဒီတောင်ပေါ်မှာအေလီယာရဲ့ဆုတောင်းပြီးခုနှစ်ချိန်တိုင်းတိုင်းသွားပြီးသူရဲ့တဲ့ပဲကိုကြည်စီခြင်းအပြင်ပြန်လှည့်ပြီးမိုးရွာစေခဲ့တဲ့နမိတ်လက္ခဏာမိုးကောင်းကြီးမိုးရွာခဲ့တဲ့တောင်ဖြစ်တယ်။ဟာလေလုယ။တို့ကြောင့်ဒီအမျိုးသမီးရှေးဥရှေးပြူးတဲ့အရာဒီမျိုးသမီးခြိခြတဲ့ရက်သည်ဘုရားခင်တက်ဆွမ်းနိုင်တဲ့အဖြစ်ပြီးတဲ့ဘုရားခင် chain with that ဘုရားခင် lose sheen နဲ့ဂရမီလာတောင်ဖြစ်တယ်။ ကြောချတဲ့အဏ္ဏီကောင်မှန်မလို့သင်လိုက်ရှာတဲ့သင်အကက်ပြိတဲ့ကမ္မသင်ဦးတီလိုက်တဲ့အရက်တီသင်ကိုကဲတဲ့နိုင်တဲ့အရဖြစ်ရလားလူတွေစီသွားပြီးဦးတီလိုက်ရင်တော့လူတွေရဲ့ကုညီနိုင်တဲ့အီကုညီကအကန့်တပဲဖြစ်တယ်သင်ရဲ့ဆွေမျိုးတွေကိုကုညီတောင်းရင်တော့ကုညီပင်းနိုင်တဲ့အကန့်တဖြစ်နိုင်တယ်အသင်းတော်ကကုညီတောင်းအသင်းတော်ကကုညီပင်းနိုင်တဲ့အကန့်တဖြစ်နိုင်တယ် တိဉ္စတုန်းစရာဝတောင်းတိဉ္စစီကလည်းကိုညိပိနေရအကန့်တဖြစ်နေဒါပေမဲ့အကန့်တမရှိတဲ့ဖျားသခင်စီကိုတင်ဥတီဖို့လိုအပ်တယ်။ရှုနေမြို့သမီးကဲ့သို့အပြေးပီးခဲ့တဲ့ကရမီလေးကတောင်းကိုဥတီတဲ့ကဲ့သို့ဒီနေ့သင်ရအသက်တာထဲမှာသင်ရမျောလင်းချက်ဒီအပြေးပီးတော့ဖျားသခင်စီကိုမျောလင်းဖို့ရံရွတ်ဖြစ်တယ်။ဟာလေလုယာဖျားနာမသိုက်ပုံကြီးပါစေ။အဲ့တော့အီလီရှေကဒီမြို့သမီးကိုလှမ်းပြီးတွေ့တဲ့အခါမှာဟာဒီတရားမာရရဲ့လားစံမာရရဲ့လားခမုန်းတဲ့စံမာရရဲ့လားကလိစံမာရရဲ့လားတော့အ비မိကြီးပါအောင်ကြားစီကိုဆေးလွတ်လိုက်တယ်။ ကီယာစီအချက်ချင်းဆိုင်တော့အပြော်မကိမုံးတဲ့ကျမ်းမာရလားမင်းရောကျမ်းမာရလားကလေးရောကျမ်းမာရလားအဲ့ဒီအမျိုးသမီးကပြောလဲမားတယ်ကျမ်းမာတယ်နော်ကီယာစီကလှမ်းမေး Are you all right မင်းအဆင်ပြေရဲ့လားအင်္ဂလိပ်စကားတွေမှကြည်ရင် Are you all right မင်းအဆင်ပြေလားအဆင်ပြေပါတယ်ကီယာစီမေးတဲ့အချိန်မှာအဆင်ပြေပါတယ်လို့ဖြေမိမဲ့အီလီရှာရှေ့လေးရောက်လေရောက်အီလီရှာရဲ့ခြောက်ကိုတင်းတင်းကြပ်ကြပ်တို့ဆုပ်ကင်ထားတာဖတ်ထားတယ်အီလီရှာချက်ချင်းတဘောပေါက်တယ်ဟာဒီအမျိုးသမီးရဲ့အထက်မှာဖတ်ချင်အောင်ကျမ်းပိုက်လိုက် ဖျာသခင်လူရှိရတောင်ပေါ်သူရောက်တော့သူဤခြေတော့ကိုဖတ်လေကြီးဟာစစ်ဒီစီဒါဂျင်းအချင်းလာလေးဖျာသခင်လူကသူ့ကိုမစီတာနဲသူဒီစိတ်ညိုးငယ်ခြင်းရှိထို့အကြောင်းအရကိုဖျာသခင်ဒီငှာအမပြှဟွက်ထားတော်မူပြီဟုဆို၏မိမာကလည်းဂျမဒီဂျမသခင်ထံမှာတားစုကိုတောင်းပါသော်လောဂျမကိုမူတာမတုံးပါနဲ့ဟုရှောက်ဆိုဒီမဟုတ်လောဟုဆိုလေအလိရှေဒီကြည်အစီကိုခေါ်၍ကဲအဲ့တော့ဒီနေရာမှာတွေ့ရပြီ อิล <T rib forums> ิเช่ฉ라고လုံးวะจิจปองสุกไกนทาเรกุนาวะ are you alright เมนี่กอนเยลอาสิมเปียลอาโลเมรองอะยาบาระอาสิมเปียบาระโล phi เกเดตีเมวทามีกาอะ phi ปี้ไหนเมดีเคซซะโกอะซะปิบีเกเดดีหม่อลินเจ็ดเดโกอะติพืชเซเกเดพยาเยลูเฉยยินโกยอดเดคามะรออะตินผัดตั่วทาเรตินตินเจจาผัดตั่วทาเรตูเยนาจิมุเฉยกเวมุนอมูชามูริโกฉิราโกโกผัดทายินเนมะตูเปียนปิมาทุบพอเรยาโกตุยยาเร ဒါကြောင့်ဂီယာစီးကသွားပြီးစီတာဝယ်ထုတ်တဲ့အခါမှမလောက်ပါနဲ့ဒီမျိုးသမီးအရင်စိတ်ညိုးနေတယ်အဲ့ဒါကိုဖျားသင်အောင်မဖော်ပြဘူးလို့ ED ရှယ်ကပြောဒီနေ့ကပြန်ပါကိုပြောချင်တာလေတင်းရဲ့နှလုံးသားမွန့်ကြက်မှုတွေကြိတ်ကွဲမှုတွေလူတိုင်းမှရှိမှာပဲလူတွေရှိမှတော့အဆင်ပြေရလားဟာအဆင်ပြေပါရယ်တင်းဦးဆရာကလှမ်းမိတယ်အဆင်ပြေရလားအမီသားဆိုတာအဆင်ပြေပါရယ်ဆရာတချို့အရင်အတွင်းကြတဲ့အဆင်မပြေနိုင်တဲ့အရာကိုပဲသိတာအဲ့တော့တချို့လူတွေမင်းအဆင်ပြေပါရယ်အဆင်ပြေပါရယ်လို့ဖြီးပြီးမယ် အစင်မပြေတဲ့သူတွေအများကြီးရှိတယ်။တင်းရဲ့နှလုံးသားထဲမှာအစင်မပြေတဲ့အရာ၊တင်းရဲ့မိသားစုထဲမှာအစင်မပြေတဲ့အရာရှိတယ်။အဲ့တော့ဒီအမျိုးသမီးလှုပ်လို့ပဲတင်းလှုပ်ဖို့ရတဲ့အញ្ញကြီးကြီး။အဲ့ဒါကအပြေပေးနိုင်တော့သူရဲ့ခြေရင်းမှာအဲ့ဒီခြေရင်းကိုခြေတော်ကိုဖတ်ပြီးတော့မှတင့်တင့်ကြက်ကြက်ဖတ်ပြီးတော့မှရှိသမျှမုန်းချက်မှုတွေအားလုံးကိုထုတ်ဖော် winner ရတဲ့အခြေကြီးတယ်။တင်းသိအကယ်၍တင်းရဲ့ခမုန်းတဲ့ကိုပြောလို့မရ၊တင်းရဲ့စနီတဲ့ကိုပြောပြလို့မရတဲ့ကိစ္စတွေ။တင်းရဲ့တားသမီးတွေကိုသိခွင့်မပေးနိုင်တဲ့အိုးအရင်မုန်းချက်မှုတွေတင်းသက်တာမှာရှိကောင်းရှိနိုင်လိမ့်မယ်။ရှိတတ်ပါရဲ့အဲ့ဒါ အခါမျိုးကြတဲ့ဘာလို့ဖို့လိုရလဲဒီလားအခန်းတခန်းထဲမှာတင်ဝင်ပြီးတော့မှဘုရားရှင်ရဲ့ခြေတော်ရင်းမှာအဲ့ဒီမုန်းချက်မှုတွေအားလုံးကိုမျက်ရည်မျက်ခွံ့နဲ့ဘုရားရှင်ရှိမပေါ်မှာတောင်းပန်ဖို့ရံတွေရေးကြည့်တယ်တုန်ချပါအရှိကိုရှိတိုင်းတော့ပါအော်ဘုရားရှင်ရှိမပေါ်မှာပုံစံကောင်းနေတယ်လို့လို့နဲ့အစဉ်ပြေလိုပုံစံမျိုးနဲ့ဘုရားရှင်ရှိမပေါ်မှာဟန်ဆောင်စရာမလိုပါဘူးလူတွေရှိမပေါ်မှာဟန်ဆောင်ဖို့လိုရင်လိုပါလိမ့်မယ်အိုးဟန်ဆောင်သူတွေကပြောနေမှာဆိုလို့ဟန်ဆောင်ဖို့လိုရင်လိုပါလိမ့်မယ်ဟန်ဆောင်နဲ့ဟန်ဆောင်ပါလိမ့်ဒါပေမဲ့ကျွန်တော်အားပေးချင်တယ်ဘုရားရှင်ရှိကိုတွိုင်းရတော့ဘယ်တော့မှဟန်ဆောင်တဲ့ ယိုးသားစွာနဲ့အရှိကိုရှိတိုင်းနှလုံးသားသွန်ပေါက်လေးငုံကျွေးပါဆူတောင်းပါဒီနေ့နိုင်ငံရဲ့အရေးကိစ္စဒီလိုအခြေအနေဖြစ်တဲ့အခါမှာမောချက်မှုတွေကျွန်တော်ခံစားရတယ်ခြေကွေးငွေခံစားနာကျင်မှုတွေခံစားရတယ်အဲ့ခါမျိုးကကျွန်တော်ဘာလို့နိုင်လဲဘာမှမလို့နိုင်ဘူးလေကျွန်တော်လုံနိုင်တယ်ဘာမှမလို့နိုင်ဘူးတို့ချို့လုံနိုင်ရင်လည်းအကန့်အသတ်ပဲရှိပါလေအဲ့တော့ဘာလို့ရလဲအရာခတ်သိန်းကိုတက်ဆွားနိုင်တဲ့ဘုရားရှင်ရဲ့ခြေတော်ရင်းမှာမြည့်ရမြက်ခွနဲ့ဝန်ချတောင်းမောင်းငုံကျွေးအိုးဖွင့်ဟာပြောဆိုပြီးတော့မှဘုရားတွေကိုတိုင်တိုင်ဖို့ပဲရတော့တယ်လေ အဲဒီအချိစရောချိမစကောင်းတဲ့အရာကအဲ့ဒီအရာကမှန်ကန်တော်လို့ရဖြစ်တဲ့ညီကိုမောင်မတော်ဟာလေလုယဘုရားနာမတော်ပြုံးကြည့်ပါစေဘုရားရှင်မောင်မရှိသည်မှာမိုးချက်မှုတွေအလုံးကိုထုတ်ဖော်ဝင့်ခံပြီးတော့မှဩဟစ်ငိုကြွေးဆုတောင်းပြီးတော့ဘုရားကြီးဘုရားကိုဖတ်တွယ်ခြင်းကတင်မှန်ကန်စွာလှုပ်ဆောင်တဲ့အရာဖြစ်တယ်မှန်ကန်တဲ့အရာဖြစ်တဲ့အဲ့ဒါကအဲ့တော့ပါဖြစ်တယ်ဒီလိုငိုကြွေးတဲ့ရှုနေအမျိုးသမီးတွေကောင်းကြည့်မင်လာပြန်လေရောက်လာတယ်ချက်ချင်းပဲအီလိရှေကကြည်အစီကိုအရင်လှုပ်လိုက်တယ်အီလိရှေက ဒီမှာပဲနေခဲ့မလို့ဒါမဲ့မရဘူးကိုတော့ကိုတော့အသက်ရှင် ती တိုင်းဖျားရက်အသက်ရှင်အောင်မူ ती တိုင်းကိုတော့မသွွားဘူးဆိုရင်ဂျမလည်းဒီညမှာပဲနေခဲ့နေကိုတော့သွားတဲ့နှောက်ကိုဂျမလိုက်မှာကိုတော့မရွေးဘူးဆိုရင်ဂျမလည်းဒီညမှာပဲနေမယ်ဆိုတဲ့ဘောရဂျမနဲ့လိုက်ခဲ့ပါဧလိရှေတာပြီးလိုက်သွားတယ်သူရဲ့နေရာကိုရောက်တဲ့ခါမှာကတင်ပေါ်မှာလှဲနေတဲ့ကလီငယ်ကိုတွေးတော့ကဲဟုတ်ပြီ ကဲအစိ गो အရင်လှုပ်လိုက်တော့เนาะတောင်ဝေးကိုကလေးရဲ့ပုံမှာတင်ခိုင်းတော့ကလေးကပြန်ပြီးအသက်ရှင်မလားပေါ့အဲ့တော့ဟုတ်ပြီကဲကျန်တဲ့သူတွေအားလုံးစင်ကြပါငါနဲ့ကလေးကိုထားခဲ့ပါတကားကိုပေးလိုက်တယ်เนาะတရားလေးကိုဖက်ကြည့်အောင်အငွေ33မှာအသေးကိုဝင်ရွေနှစ်ယောက်တည်းရှိစီခြင်းကတကားကိုပေးလျက်ထရာဖျားကိုဆူတောင်းလိုက်ဣလိရှေလို့တဲ့အရာလေးကအရန်ကောင်းတယ်တကားကိုပေးလိုက်တယ်အမျိုးသမီးရှေ့မှာလုတ်ခဲ့တဲ့ယာပါလေဣလိရှေခရင်ပေါ်မှာကလေးကိုတင်တယ်ပြင်းတကားကိုပေးလိုက်တယ်ဆင်းလာတယ်ဣလိရှေရှိတဲ့နေရာကိုလိုက်လာခဲ့တယ် エリシェアレアクディကလေးကိုတွေးတဲ့ခါမှာပါလို့လေကျနေတဲ့သူအလုံးကိုအပြင်ထွက်ခိုင်းပြီးတော့တကားကိုပို့ပြီးဖျားကရှင်မအကြီးကျက်ဆူဒေါင်းတယ်စ်ဒေါင်းယူညဂမန်မာတို့တင်းရဲ့ဘွားတတတဲ့မှာဖျားသခင်ကတင်းရဲ့ပြတနာနဲ့အချင်းယူပြီးတော့မှအလုလုလုရပွင့်အရလုံးကတင်းရဲ့အတတတဲ့မှာအဲ့အထက်ခန်းကတကားလေးကိုပိတ်လိုက်ဖို့လို့ရတယ်တနည်းအားဖြင့်တင်းရဲ့ပြတနာရိအလုံးကိုဖျားခင်ရှိကိုယူသွားပြီးအဲ့နေရာကိုပိတ်ထားလိုက်ဖို့လို့ရတယ် အ chain ပေးလိုက်ဖို့လိုအပ်တယ်။ဘုရားခင်ဖြေရှင်းပေးဖို့ရန်လို nga ဘုရားခင်လုတ်ဆောင်လို့ရမယ့်အရာကိုအ chain ပေးလိုက်ဖို့လိုအပ်တယ်။ဆုနယ်မျိုးသမီးအရာဆိတ်လုရှားနေတယ်။ဒါပေမဲ့သူဒီကလေးနဲ့သူရှိနေခြင်းပေမဲ့ဘုရားရဲ့လူကပြောနေပြီ။ငါနဲ့ကလေးနဲ့နှစ်ယောက်တည်းထားခဲ့ပါဘုရားခင်ရှိောင်းကဆူတောင်းမှာတကားပိတ်မယ်။အပြင်ထွက်တယ်။အပြင်ကနေပြီးမှဆိတ်လုရှားစွာနဲ့ဆောင်နေတယ်။အထင်းမှာဘုရားခင်လူနဲ့သူ့ရဲ့သားလေးပြန်အတက်ရှင်လာပြန်အောင်လို nga အ chain ပေးလိုက်တယ်။မျိုးကိုမှတော်တော့တင်းရဲ့အတတားတဲ့မှာတင်းရဲ့ပြေတနာတွေအားလုံးကို ไอ้ตะกาကိုဖြန့်ပြီးလူတန်းကိုไล่ပြနေဘူးမဟုတ်ဘူးတချို့ကကိုရှေ့ရဲ့ပြက်ตနာအကြီးကြီးဖြစ်စေတေးသေးလေးဖြစ်စေဖြစ်လာနေပြက်ตနာအားလုံးကိုไล่ပြီးတကားတွေကိုဖြန့်ပြနေငါပြက်ตနာငါရဲ့အတ္တဒါဒီလိုမျိုးပြက်ตနာဖြစ်နေငါရဲ့မိသားစုတော့ဒီလိုပြက်ตနာဖြစ်နေတယ်တချို့ကလူတွေကိုไล่ဖြန့်ပြတော့အာမင်ရော Facebook ပေါ်မှာတက်ပြီးဖြန့်ပြတယ်ကိုရဲ့ပူ वा ကိုရဲ့မိသားစုဘာတွေဖြစ်နေတယ်ဆိုတော့ ရခမိုင်းရုံးနဲ့လောက်ရဖြစ်တဲ့ညီအမောင်တို့တင်လောက်ရမယ့်ရာဒီတင်းရဲ့ဖီးယသခင်ချိန်ွက်ရဖီးယသခင်အလုံးလောက်ရမယ့်အခန်းအထခန်းကိုတင်းပြန်လဲယူသွားပြီးဖီးယသခင်နဲ့အဲ့ဒီပြည်တနာနဲ့တကားပိတ်ထားလိုက်ဖို့ဖြစ်တယ်။ဖီးယလက်ထက်အဲ့လိုက်တာကိုပြောချင်းဖြစ်တယ်ညီအမောင်တို့ဖီးယကိုတော့ဖီးယကိုတော့လောက်ပါဖီးယသခင်ဘလိုပဲလောက်လောက်ဘလိုပဲလောက်လောက်ကြိုက်သလိုလောက် ပြရကကိုရော်လက်တော်တဲ့အလိုက်တယ်။ဘာကြောင့်လဲ။ဒီအိမ်မက်ကိုဖြစ်ပွားစေတာကိုရော်ပဲ။ဒီကိတ်ဆောက်ကိုအစပြုပေးခဲ့တာကိုရော်ပဲ။ဒါကြောင့်အဆုံးတိုင်တာဝန်ယူမဲ့ဖညာလက်ထဲမှာယုံကြည်စိတ်ချစွာအနံ့ပြန်တင်ပြပြန်ဒီကားကိုဖွင့်လိုက်ပြည်ကြည့်လိုက်ပိတ်လိုက်ဖွင့်လိုက်ပြန်ကြည့်လိုက်ပြန်လုံးဖို့မဟုတ်ဘူးလုံးဝထားလိုက်။ဆိုရဲသဘောတရားသည်တင်ရစိတ်မချလို့အိုက်ဝင်ထုတ်ကြီးကိုပြန်မှားလိုက်။ပြီးရင်ဖညာကကိုရော်ကဲမှပြန်အမ်းလိုက်။ပြီးရင်စိတ်ပူစွာနဲ့အဲ့အထုတ်ကြီးကိုပြန်ယူလိုက်နဲ့လုံးနေတဲ့အမှုကိစ္စကိုရတန်းကရက်ပြီးဖညာကလက်ထဲမှာလုံးလုံးလျားအနံ့ပြန်ဒီကားကိုပေးလိုက်။တဲ့အထဲမှဝင်နေတော့ဖညာကသူ့လုပ်သူလုပ်ပါစေ။ ဧလိရှေသူ့လုံသူ့လုံပါစေ။ရွှေနေမျိုးသမီးတကားပြေးလိုက်တယ်။တကားကြီးအပြင်ဘက်မှာနေတယ်။ဒါကြောင့်ညီကောင်မတော်အသိဉာဏ်တတ်တာထဲမှာရှိနေတဲ့ပြက်တနာတွေကိုတခြားသူကိုဖြန့်ပြနေတဲ့တကားတွေကိုပိတ်လိုက်ပြီးဖီးယားသခင်နဲ့အဲ့ဒီပြက်တနာနဲ့အချင်းယူပြီးဖြှီးရှင်းလို့ရမယ်အချင်းနိုင်တာကိုပေးလိုက်ပြီးအချင်းကိုစောင့်ပါမလောပါနဲ့အချင်းကိုစောင့်ပါဖီးယားသခင်လှုပ်လှုပ်နေတဲ့ညီကောင်မတော်တချို့ကဟာမပြီးသေးဘူးလားဖီးယားသခင်မပြီးသေးဘူးလားကလေးရအသက်မရှင်သေးဘူးလားရွှေနေမျိုးသမီးကတကားသွားခောက်လိုက်ဧလိရှေကိုကြည့်ပြီးတော့ ကူရောကလေအသက်ရှင်ပြီလားမရှင်သေးဘူးတကားလေးပြန်ပိတ်ပြီးတော့ခဏနေတော့မိဖို့ဆောင်ထဲဝင်သွားလိုက်ပြီးရင်ပြန်ထွက်လာပြီးတော့တကားလေးခောက်လိုက်ဖြွင့်ကြည့်လိုက်လို့လားမလောက်ဘူးကျန်းစာတော်မအဲ့လိုမရသေးဘူးလုံလုံလည်လည်အီလီရှန်နဲ့အတ်လိုက်တယ်ဒါကြောင့်တင်းရဲ့ပြက်တနာကိုလည်းပဲဖျားရခြင်းနဲ့အတ်လိုက်ပါလုံလုံလည်လည်အတ်လိုက်ပါပြန်မယူပါနဲ့ဖျားလက်ထက်မှာထဲ့ပြီးတကားပိတ်လိုက်ဖျားသူကိစ္စသူလောက်ပါစေအချင်းယူပြီးလောက်ပါစေကြိုက်တယ်လို့ပုံစံမျိုးနဲ့ဖျားဘာပဲလောက်လောက်ငါလက်ခံမယ်ဆိုနှလုံးသားသာတင်းပြစ်စင်ထားပေးလိုက်နောက်ပါဖြစ်မလဲအဲ့ဒီပိတ်ထားတဲ့တကားတွေကနေ ပြေးသွားတဲ့ကလေးကအသက်ရှင်ပြီးပြန်ထလာတဲ့ကဲတော့သင်ရဲ့ပျောက်ဆုံးသွားတဲ့အိမ်မက်တွေပျက်စီးသွားတဲ့အိမ်မက်တွေဆိုရှယ်မှုတွေနားချင်မှုတွေခံစားရမှုတွေထဲကနေဘုရားပြန်လှပတဲ့အ widetilde ပြပြခြင်းတကူတော်ကိုသင်ပြန်ခံစားရပြီးသင်ဘဝတရာတိကောင်းချင်တဲ့ပြေစုံလေးပဲဘုရားနာမတိုင်ပုံကြည်ပါစေချစ်တော်ညီမတော်တို့ဒါကြောင့်ဒီနေ့မှကျွန်တော်အားပေးခြင်းနဲ့စိတ်ပြည့်ခြင်းနဲ့ပြည့်နေတဲ့သင်ရဲ့အသက်တာထဲမှာဘုရားထခင်အလိုလိုရမယ့်နေရာအထက်ခန်းကိုပြင်ဆင်ပါလက်ချောရှောင်းပေးထားတဲ့အိမ်မက်တွေ ရှင်ရတဲ့သင်အသက်တာထဲမှာဘုရားသခင်အလိုလိုရမယ်အထခန်းကိုပြင်ဆင်ပါ။တနည်းအားဖြင့်ကိုရောကျွန်တော်ဒီအိမ်မက်တွေကိုလက်လက်ဆုံရှုံခဲ့ရရတယ်။အဲ့ဒီအိမ်မက်တွေကိုအတိဖြစ်စီမဲ့ကိုရောကိုကျွန်တော်ရဲ့တတာရမှာနေရပြေးပါရယ်။ကိုရောအလိုလိုပြေးပါ။ကိုရောပြုတ်ပြင်းပြေးပါ။အဲ့ဒီလိုဘုရားသခင်ကိုခေါ်ဖိတ်ခြင်းကသင်ရဲ့အသက်တာထဲမှာအခန်းကိုပြင်ဆင်ခြင်းဖြစ်တယ်။ဟောသင်အရှုံးပြေးလဲရတဲ့အိမ်မက်တွေလက်လက်ဆုံရှုံခဲ့ရတဲ့အိမ်မက်တွေညောင်းလင်းချက်တွေဒီနေ့အဲ့ဒီချိန်နေသည်မှာဘုရားသခင်ခြင်းခေါ်လိုရမယ် အလုံးလုရမအထက်ခန်းကိုပြစ်စင်ပူရနယ်ဖြစ်တယ်။နောက်တချို့သောသူတွေအတွက်လမ်းခူးလက်မှာအိမ်မက်တွေဆုံဆုံခဲတဲ့အရာရှိရဆိုရင်ဘုရားသခင်စာပြုတ်ပေးခဲ့ပြီးတော့အဲစာပြုတ်ပေးခဲ့တဲ့အရာကအခုပြည်ထနာတွေတတ်နေတဲ့အစင်မပြေဘူးဖြစ်နေတဲ့ဆိုရင်အဲ့ဒီပြည်ထနာတွေအားလုံးကိုခုနကအထက်ခန်းကိုပြန်ယူသွားပါ။အသစ်မွေးဖွာပေးခဲ့တဲ့အထက်ခန်းအသက်ဖြစ်စေခဲ့တဲ့အထက်ခန်းစီကိုပဲအရင်မြစ်ဖြစ်တဲ့ဘုရားသခင်ရှိတဲ့အရက်ကိုပဲသင်ယူပြီးတော့မှယူဆောင်သွားပြီးတော့မှဘုရားလက်ထက်မှာအပ်ပါတကားပိတ်လိုက်ပါ။အပြင်ကနေ ဘုရားရဲ့လှူဆောင်မှုကိုစောင့်နေပါအချိန်တန်တဲ့အခါမှာဘုရားချိန်ရောက်တဲ့အခါမှာအဲ့ဒီတကားတွေကနေဘုရားသခင်ကအစ်စ်ပြန်လဲမျိုးဖွားစီတဲ့ဒါသမီးမျောလင်းကျက်အိမ်မက်ရှိပါယောတင်ရဲကောင်းချီးမင်္ဂလာကိုဘုရားကပြန်ပြီးပေါ်ဆောင်ပေးပါလိမ့်မယ်ဘုရားနာမတော်ကိုအကြည့်ပါစေဒီချိန်မှာကျွန်တော်ခဏလေးမိသားစုတွေအထူးဆုတောင်းပေးခြင်းတယ်အဖဘုရားတင်ကြတော့နှုတ်ကပတ်တော်တွေကြီးစိုးကိုချီးမွမ်းပါတယ်ပြင်စင်ထားတော့အထက်ခန်းကိုတမ်းလို့ရတဲ့အတ္တရံမှာယနေ့မှကိုရောအတွက်လှူဆောင်ဖို့ ပြင်းစင်ပေါ်ရလုံအောင်ဆုံးဖြချက်ချပါတယ်။ရှုနေမျိုးသမီးရဲ့အတ္တဓာတ်ထဲမှာအေလီရှဲအတွက်နေရာအထက်ကန်းကိုပြင်ဆင်ပေးခြင်းအဖြစ်သူ့ဘဝမှာမက်ခေရရဲ့အိမ်မက်တွေဆုံးရှုံးသွားတဲ့အိမ်မက်တွေဘယ်တော့မှပြန်မဖြစ်လာနိုင်တော့တဲ့အိမ်မက်တွေဒီရာကိုပြန်လဲပြီးအသစ်ဖြစ်စေလေ။သူ့လူချင်းကဲတော့ကလေးတစ်ယောက်ကိုရရှိတဲ့ကဲတော့ယနေ့တာမရုရဲ့အတ္တဓာတ်ထဲမှာကိုရိုးရဲ့အမှုတော်ထဲမှာတာမရုရဲ့ လုံသားများကိုဖြန့်လိုက်။ကိုတော့အလုံးလုံးလို့ရောက်ပြန်လို့ငါအခန်းကိုပြင်ဆင်ပါရတယ်။တံခွေဘဝတက်တာမှာကိုရောနေရာယူပါ။တံခွေစိတ်ပြတ်ခြင်းနေရာမှာကိုရောနေရာယူပါ။တံခွေငိုကြွေးခြင်းနေရာမှာကိုရောနေရာယူပါ။တံခွေညှိုးတွားခြင်းနေရာမှာကိုရောနေရာယူပါ။တံခွေမကျေနပ်ချက်မှုတွေနေရာမှာကိုရောနေရာယူပါ။တံခွေပြစ္စည်းသွားတဲ့အိမ်မက်တီနေရာမှာကိုရောကိုနေရာပေးပါရတယ်။ကိုရောအတွက်အခန်းကိုပြင်ဆင်ပါရတယ်။ကိုရောကိုမျှော်လင့်ပါရတယ်။ ဒီနေ့မှတာမွေရဲ့အိမ်မက်တွေကိုပြန်လဲအသည့်ဖြစ်စေတဲ့ထုတ်ထက်ခံမှာကိုရောဒီအလုလုပါမိကြောင်ကိုရောလက်ထက်မှာတာမွေရဲ့ပြည့်တနာအားလုံးကိုအံ့နံပါတယ်တာမွေရဲ့ခင်မုန်းတဲ့အကြောင်းဖြစ်နေတဲ့ပြည့်တနာမိသားစုကြောင့်ဖြစ်နေတဲ့ပြည့်တနာငွေကြေးကြောင့်ဖြစ်နေတဲ့ပြည့်တနာအိုးတာမွေရဲ့လူမှုရေးပြည့်တနာစီးပွားရေးပြည့်တနာအထုသဖြင့်ဝိညာဉ်ရေးစပိုင်ဆိုင်ရာမှာဖြစ်နေတဲ့ပြည့်တနာအလုံးစုံကိုနေကိုရောလက်တော်နဲ့ပြန်လဲအံ့နံပါတယ်ကိုရောကိုတာမွေအချိန်ပေးပါတယ်ကိုရောကိုတာမွေရဲ့အသက်တမ်းမှာနေရာပေးပါတယ်ဒီနေ့ online မှာကြည့်ရှုနေတဲ့ညီအစ်ကိုမောင်နှမတယောက်ချင်းစီရဲ့အသက်တာထဲမှာ စုံဆောင်ဒေါ်ရအိမ်မက်တွေပျက်စီးသွားတဲ့အိမ်မက်တွေစိတ်တကြမှုဝမ်းနဲ့ကြိတ်ွက်မှုနာကျင်မှုတွေဖြစ်နေတဲ့ဒီနှလုံးသားတွေချဲမှာပြန်လဲရွအတ္တမွေးဖွာချက်တခုတော့ဒီစီစဉ်နေကိုတော့ညယာခန့်ကိုပြင်ဆင်ခြင်းအပြင်နောင်တချိန်မှာနောင်ထင်မှာပြန်လဲပြီးကျေဆွရောချီးမွမ်းရတော့ခွင့်ကိုပေးပါမိကြောင်သားဆူတောင်းပါရပါဗျာအိနီယန်ီတို့ကောင်းချင်မင်္ဂလာကိုဆီလွှတ်ပါရပါဗျာယနေ့အာရ်ဆိပ်ပြတ်ခြင်းမရှိဘဲနဲ့အာယူ၍ကိုတော့ကိုညော့ကြည့်လိုက် ကိုယ်တော်ချင်းဝင်လို့ရမယ်အခန်းကိုပြင်းစင်ခြင်းအဖြစ်ကိုရယာမှုတော်တဲမှာဝိညာဉ်ကြီးကမအခင်ပါอยู่ကိုတော်ရွေတော်အွေမှာတော်လို့အစင်းသိဖြစ်ပြီးလိုက်ပါခြင်းအဖြစ်ဘုန်းတော်ထင်ရှားတော်သားများဖြစ်စီပါမိကြောင်လက်တော်ရဲ့အနန္တပါတော်ကိုတော်ဖရားဘုန်းတော်ထင်ရှားပါသောဝင်ခံနဲ့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ပြရင်နာမှာတော်အဖြစ်ယေရှုတော်ကိုချီးမွှား၍စုတော်စက္ကန်အနန္တကြပါ၏ဖာဖရားခင်အာမင်ဖရားနာမှာတော်ကိုဘုန်းကြည်ပါစေယောချင်းစတိုင်းကိုဖရားရှင်အထုကောင်းကြည်ပေးပါစေ

얘다시도레슈안에레세나이 when you turn 마스가떨어대고로시챠비데넌데나뢰스피루라시간나뢰찾자더케며마오카 we 터파빌라죄님이바래메고잠미래내더마어설어마찬가지부영내예수도노트라